အားလုံးပဲသင်တန်းစတင်နိုင်အောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတသုံးခြင်းရဆိုပြီးတော့ရှိခိုးပူဇော်ဘုရားမှန်လျှော့ကြောကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့တို့ဒီနေ့သားများအားလုံးမင်္ဂလာပါဒီနေ့2021ခုနှစ်9လပိုင်း10ရက်ကြာသပတေးနေ့အနေကဦးဇင်းတို့စိတ်ကိုသင်တဲ့ထက်မှာပေါ့နော်ကောင်းတဲ့စိတ်ကိုသင်နေပြီသောဗနာပေါ့နော်သောဗနာကောင်းတဲ့စိတ်အဲ့ဒီစိတ်ကကာမဘုံမှာဖြစ်တဲ့စိတ်မို့လို့ကာမသောဗနာဒီမှာသင်ဖို့တဲ့လူတွေဆိုရင်တော့ကာမဝဆရာသောဗနာလို့ဟောကာမဝဆရာဆိုစလုံးကြောက်လိုက်မယ်ပေါ့နော်ဒီအဝဆရာဦးဇင်းတို့ဖြုတ်ပြီးတော့သုံးပြပါတယ်ကာမသောဗနာကာမစရဘောမှာအဖြစ်များတဲ့စိတ်ထဲကကောင်းတဲ့စိတ်မျိုးစားပေါ့နော်အဲ့ဒါကိုမနေ့ကပြောခဲ့တဲ့အတိုင်းအကြောင်း၈ပါးအကျိုး၈ပါးအကြောင်းအကျိုးလွတ်တဲ့စိတ်၈ပါးကာမကုသိုလ်အဲ့ဒါကာမကုသိုလ်က၈ပါးရှိမယ်ဝိဘက်ဆိုတာအကျိုးပြောတာနော်အကျိုးက၈ပါးရှိမယ်ပြီးရင်ကရိယာ၈ပါးရှိမယ်ဒီကရိယာကပုရုဇဉ်သောတာပန်သက္ကရကအနာဂတ်မှာဖြစ်ပါဘူးယန္တာမှာဖြစ်တာပါဟုတ်ပြီနော်အဲ့ဆိုရင်ဒီစိတ်အမျိုးအစားကိုစတို့သိကြကြလေ့လာဖို့လိုပြီဘာဖြစ်လို့လိုတာလဲဆိုတော့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေကိုလုပ်နေတာမို့လို့ပဲအဲ့လိုလုပ်တဲ့ချိန်မှာစိတ်ကိုဘယ်လိုထားမလဲဒါအရေးကြီးလာပြီဟုတ်ပြီနော်အဲ့ဆိုရင်တို့စိတ်ကိုကြည့်ကြည့်မယ်ကုသိုလ်ဖြစ်တာနဲ့အကုသိုလ်ဖြစ်တာဘာလေးကွာလဲဆိုတော့သိတာနဲ့မသိတာပဲကွာလားဟုတ်ပြီနော်ဒိဋ္ဌိကပြောမယ်ဆိုတော့မသိတာပဲမသိတာဒါပေမဲ့အမှားတော့သိတယ်အမှားကိုအမှန်ထင်တာပေါ့နော်အမှန်ကိုအမှားထင်တာဒိဋ္ဌိကအဲ့ဆိုရင်ဦးဇင်းတို့လောဘမို့စိတ်၈ပါးမှာပေါ့နော်စိတ်ပါဒိဋ္ဌိရှင်ပြီးတော့သူများမခံအကုသိုလ်ဒုစရတစ်ခုကိုလုပ်တဲ့ချိန်မှာဖြစ်တဲ့စိတ်ကိုကြည့်ရင်စိတ်ထဲမှာကျေနပ်နေတာဒိဋ္ဌိရှင်နဲ့အပြစ်ရှိမှမသိဘူးဆိုတာဒိဋ္ဌိကိုပြောတာအပြစ်ရှိမှမသိဘူးသူများမခံဆိုကိုယ်တိုင်လုပ်တယ်နောက်ဆိုရင်ဘာဖြစ်လို့အကုသိုလ်ကိုလုပ်ကြတာလဲဆိုတော့မသိလို့ပေါ့သိရင်ဘယ်လုပ်ပါမလဲအဲ့ဆိုတော့ပြောင်းပြန်ဒိဋ္ဌိနဲ့ဆန့်ကျင်ဘက်ကဉာဏ်တဲ့ဉာဏ်ကသိတာဒိဋ္ဌိကမသိတာဘယ်လိုမသိတာဆိုရင်တုံးနေတာလားဆိုမဟုတ်ဘူးအပြည့်ရှိတယ်လို့ကိုမသိဘူးအဲ့ဆိုဘာဖြစ်မလဲမဟုတ်တာကိုလောက်ကြတာကံဆိုတာလားဘာလားတော့မသိဘူးပေါ့နော်ကံကောင်းတယ်လို့ပြောလို့မရဘူးဒီဘဝမှာအတိတ်ကပေးတဲ့ကံတွေပါလာတဲ့ပုံကိုယ်တွေမဟုတ်တာလုပ်တယ်တစ်ခါမဟုတ်နှစ်ခါမဟုတ်တစ်နှစ်မဟုတ်လောက်ကြတာအကုသိုလ်ရတိုးတဲ့တိုးလာတယ်
အာကုသို့တိုးရင်အာကုသို့ကျိုးပေးသင့်တာဘောလို့သူပြောကြမှာပေါ့နော်ကံတဘာဝကဒီဘဝမှာကျိုးပေးဖို့အတွက်အကြောင်းတရားပြည့်စုံရတယ်တေအစောကခံပုဂ္ဂိုလ်တွေဟာအနာဂံရဟန္တာဖြစ်ဖို့လဲလိုသေးတယ်နှစ်အဲ့ဒီပုဂ္ဂိုလ်တွေကနိရောဓသမဘတ်မှာထာပိကာစားလဲရှိရမယ်ပြီးတော့သုံးကျွလွန်တဲ့ပုဂ္ဂိုလ်ဖက်ကရုပ်မာတဲ့စိတ်ရှိမယ်လေးကျွလွန်မယ်ပေါ့နော်ဘလောက်ပဲရုပ်မာတဲ့စိတ်ရှိပြီးတော့ကျွလွန်ခံစောကခံပုဂ္ဂိုလ်တွေအနာဂံရဟန္တာမဟုတ်အနာဂံရဟန္တာဟုတ်တာတောင်မှနိရောဓသမဘတ်မဝင်စားနိုင်ရင်ချက်ချင်းကျိုးပေးဖို့မလွယ်ဘူးအဲ့လိုချက်ချင်းကျိုးမပေးတာကိုကသူတို့အပြစ်မရှိဘူးလို့ထင်ရောဒါကြောင့်မို့ပါဏာတိပါဒသတ္တဖြတ်တာလက်ရင်တလားမမေ့နဲ့တကယ်လို့သာလူတယောက်ကိုရိုက်တာနဲ့ချက်ချင်းရိုက်ခံကြည့်လူတယောက်တတ်တာနဲ့ချက်ချင်းတတ်ခံကြည့်ရိုက်ရတယ်လို့တတ်ရတယ်လို့ရှိမှာမဟုတ်ဘူးခက်တာကအကြောင်းတရားတွေဟာပြည့်စုံလာတဲ့ချိန်မှာအကျိုးပေးတာဖြစ်တဲ့အတွက်အကြောင်းမပြည့်စုံတဲ့အခါမှာအကျိုးမပေးတော့လူတွေကဘယ်လိုထင်လဲဆိုရင်အပြည့်ဆိုတာမရှိဘူးအဲကြောင့်အမှန်ကိုမသိဘူးအဲဒါအမှားကိုသိနေတယ်ဉာဏ်ဆိုတာကဒါမှားတယ်ဒါမှန်တယ်လို့သိတာဒါအပြည့်မှာမဟုတ်တော့စိတ်ကိုပြောနေတာအဲဆိုရင်အကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကဘာဖြစ်လို့အကုသိုလ်လုပ်တာလဲဆိုတော့အကုသိုလ်ကြိုးပေးမယ်လို့မထင်တာအဲ့ဒါကိုဒိဋ္ဌိရှင်းတဲ့ခေါ်တာကုသိုလ်ဘာကြောင့်လုပ်တာလဲဆိုတော့ကောင်းတဲ့ကြိုးပေးမယ်ဆိုတာသိလို့ခံကြည့်အောင်ဟုတ်ပြီနားလည်နော်စာတင်အောင်မတင်အောင်သေးဘူးမိဟပြက်တယ်ဦးဇင်းတော့မဟုတ်တာလုပ်နေလို့လားပြန်ပြီးကြည့်ဟုတ်တာလုပ်နေတာပဲကာမဘုံဆိုတာလေတိတ်ထူဆန်းတာအကျိုးပေးဖို့အတွက်ကောင်းတာလုပ်နေုံနဲ့မရဘူးကောင်းတဲ့ပန်းဝန်းကျင်ရှိဖို့လဲလိုတယ်အဲကြောင့်အဒေဝနာဘာလာမကောင်းတဲ့ပုဂ္ဂိုလ်မှာပေါင်းမိစင်တယ်ဘာဖြစ်လို့လဲမကောင်းတဲ့အကြောင်းတွေကိုယ်စီလာရင်ဘလို့ပဲကိုယ့်ကိုကောင်းကြိုးစားပြီးနေမကောင်းတဲ့ကြိုးကိုခံရတယ်အခုကြည့်လေရှင်ပြရဲ့မိလေးပြက်တာများဘာဖြစ်တာမှန်လို့မပြက်တဲ့နိုင်ငံရှိတာပဲကိုယ်နိုင်ငံမှာပြက်တာလေဒါပြတာပါဒါကြောင့်မို့ကာလအပတ်ဒီခေတ်ကောင်းတဲ့ကြုံဖို့အများကြီးလိုတယ်ဘလောက်ပဲကိုယ်ကံကောင်းတယ်ပြောဘလောက်ပဲကိုယ်ကောင်းတာလုပ်တယ်ပြောအခုဦးစင်ကောင်းတာလုပ်နေတာပဲလေပြီးတော့မှသင်ပေးတယ်လူတွေအမှားသိနေတာကိုအမှန်ပြည့်သိအောင်လုပ်ပေးတာပဲဒါမကောင်းဘူးလားဘာဖြစ်လို့မရပြတာလဲဟုတ်တယ်လေမေးမယ်ဆိုရင်မေးဖို့ပေါ့နော်အဲကြောင့်အကြောင်းတရားတစ်ခုဟာအကျိုးကိုပေးတဲ့အခါမှာမပြည့်စုံဘဲနဲ့မပေးနိုင်ပါဘူး
တစ်အတိတ်ကကိုမှာကိုယ်တို့ကပါလာမယ်နှစ်ပတ်ဝန်းကျင်ကောင်းနေရမယ်ပတ်ဝန်းကျင်မကောင်းမဲ့နဲ့အတိတ်ကပါလာတဲ့ပုံကဘလို့လို့ကောင်းတယ်ကြိုးရမှာလေဗျဒါကြောင့်မို့ဦးဇင်းတို့လေလူတိုင်းကိုကောင်းစေခြင်းလာပြီတင်မရဲ့ကမွေးတော်ဘူးလေအသက်ကြီးတာငယ်တာနဲ့မဆိုင်ဘူးအသိရှိပြီးတော့ဖြတ်တန်းတာမဖြတ်တန်းတာနဲ့ဆိုင်တယ်ဟုတ်ပါပြီဗျဘာဖြစ်လို့အာကုသို့လောက်တာလဲဆိုတော့အပြစ်ရှိမှမသိလို့ပေါ့ရှင်ဖျားရဲ့ဒီလိုလေအာကုသို့မကောင်းတဲ့အကျိုးပေးတယ်ဆိုတာသိပေမဲ့လို့ဘာဖြစ်လို့အာကုသို့နဲ့ပတ်သက်ပြီးလုံးနဲ့မိတာလဲလို့မေးလိုက်မယ်ပေါ့နော်သိကြတာပေါ့ဝိစီကိစ္စဒိဋ္ဌိဟာလေသူတစ်ခုတည်းမနေဘူးဝိစီကိစ္စနဲ့နေတယ်ကောင်းတဲ့အကြောင်းတရားကကောင်းတဲ့အကျိုးပေးတဲ့ဆိုတာကိုတကယ်မယုံသေးတာရဲ့မကောင်းတဲ့အကြောင်းတရားကမကောင်းတဲ့အကျိုးပေးတယ်ဆိုတာတကယ်မယုံသေးတာရဲ့အဲ့ဒီနှစ်ချက်ကလူတယောက်ကိုလူဆိုတဲ့ကျွလွန်ဖို့တွန်းအားပေးသလိုဖြစ်သွားတယ်အဲကြောင့်ဒိဋ္ဌိတစ်ခုတည်းနဲ့အပယ်ကြတာမဟုတ်ဘူးလေဒိဋ္ဌိဝိစီကိစ္စဒိဋ္ဌိကအမှားသိတယ်သို့မဟုတ်အမှန်မသိတာဝိစီကိစ္စကအမှားလဲပဲမကောင်းတဲ့အကျိုးကိုချက်ချင်းပေးမှာမဟုတ်ဘူးဒီတိုင်းပဲကောင်းတဲ့အကျိုးကိုလည်းပဲချက်ချင်းပေးမှာမဟုတ်ဘူးကြောက်ကိုမကြောက်တာဟုတ်ပြီနော်အဲကြောင့်ဒိဋ္ဌိရှင်ဆိုတဲ့နေရာမှာဦးဇင်းကိုယ်ဆိုဖြစ်ဖို့အတွက်ဉာဏ်ရှင်အားလေးထည့်ပေးမယ်ဦးဇင်းပြောခဲ့တယ်နော်လောဘမိုးစိတ်၈ပါးကိုကြည်အောင်လုပ်ခဲ့ပါလို့ပြောခဲ့ဖူးပါတယ်နော်စိတ်ပါဒိဋ္ဌိရှင်သူများမခိုင်းရှစ်ချက်ကိုပြောခဲ့ဖူးပါတယ်အဲ့ဒီနေရာမှာဒိဋ္ဌိရှင်တဲ့နေရာမှာဉာဏ်ရှင်ကိုကျွန်တော်အစထိုးပြီစိတ်ပါဆိုတဲ့အတိုင်းကုသိုလ်ကောင်းတာကိုလုပ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာစိတ်ထဲမှာကြည်နပ်နေရမယ်ကြည်နွနေရမယ်ပျော်ရွှင်နေရမယ်ပြီးတော့ဉာဏ်ရှင်ကောင်းတဲ့အကြောင်းတရားတွေကောင်းတဲ့အကျိုးပေးမယ်လို့သိနေရမယ်ဘာကောင်းတဲ့အကြောင်းတရားကဘာကျိုးပေးမလဲဆိုတာကိုတော့ဒါနာသီလဘာဝနာအခန်းရောက်ရင်တစ်ခုစီပြောမှာပေါ့အကြောင်းတစ်ခုတည်းကအကျိုးအလုံးပေးမှာမဟုတ်ဘူးဒါနာဆိုတဲ့ကုသိုလ်အကြောင်းတစ်ခုလုံးုံနဲ့သီလကုသိုလ်ဘာဝနာကုသိုလ်ပေးမှာမဟုတ်ဘူးအဲကြောင့်ဉာဏ်ရှင်တဲ့နေရာမှာ900ခန်းလုံးရှင်မလား1000ခန်းလုံးရှင်မလား50ရှင်မလား100ရှင်မလားမသိဘူးတယောက်နဲ့တယောက်မတူဘူးအပြည့်ရှင်မယ်ဆိုရင်တော့ဉာဏ်က100ခန်းလုံးရှင်တယ်ဆိုရင်တော့လောဘကင်းအောင်ကြိုးစားမှာပဲဟုတ်ပြီနော်အဲကြောင့်ဒါနလုပ်တဲ့ပုဂ္ဂိုလ်တယောက်ဟာတန္တရာခီးသွားတဲ့အခါမှာဘယ်တော့မှဆင်းမှာမဟုတ်ဘူးလို့သိတာလည်းပဲဉာဏ်ရှင်တာပဲပြီးတော့နောက်ထပ်တစ်ခုဒါနလုပ်တဲ့ပုဂ္ဂိုလ်တယောက်ဟာလောဘကိုတတ်တာပါလားလို့သိတာလည်းပဲဉာဏ်ရှင်တာပဲသီလကုသိုလ်တန္တရာခီးသွားတဲ့အခါမှာဘယ်တော့မှအပယ်မကြဘူးလို့သိတာလည်းဉာဏ်ရှင်တာပဲဒီသီလကုသိုလ်ဟာတမာတိအခြေခံဒေါသကိုတတ်တယ်လို့သိတာလည်းပဲဉာဏ်ရှင်တာပဲပြီးတော့သမထဟာတမာတိကိုထူထောင်တဲ့နေရာမှာစိတ်ကိုအသက်ရှင်ဆုံးအခြေအနေထိဖန်တီးပေးတယ်လို့သိတာလည်းဉာဏ်ရှင်တာပဲပြီးတော့ပညာဝိပဿနာတရားကိုပွားများအထောက်တဲ့ပုဂ္ဂိုလ်တွေကလောဘဒေါသမောဟကင်းတယ်လို့သိတာလည်းဉာဏ်ရှင်တာပဲဒါမှတယောက်နဲ့တယောက်မတူဘူးလောဘအားကြီးတဲ့ပုဂ္ဂိုလ်တွေကလောဘကင်းအောင်ကြိုးစားမှာမဟုတ်ဘူးဒါနာကုသိုလ်လုပ်တဲ့အတွက်ချမ်းသာတာကိုညွှန်နေတယ်အဲဒါဆိုရင် तू သိတာတော့သိတယ်ဒါမှတကယ်မသိသေးဘူးအဲဉာဏ်ရှင်းဆိုစကားလုံးရဲ့အောက်မှာပေါ့နော်အများကြီးပဲအဲ့ဒီဉာဏ်ကိုကျွန်တော်ပြောပြပေးသွားမှာပါဆိုတော့မသိပေးခဲ့သေးတာသို့မဟုတ်မသိရသေးတာဉာဏ်ရှင်းတာတကူသင်ပြီးတာကစိတ်ပါဟောပြီကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တယောက်ဟာစိတ်ပါလဲပါဝမ်းသာကြည်နူးကြည်နဲ့သဘောကျပြီးတော့သူမျက်မခံကိုယ်တိုင်လုပ်တယ်ဘာလို့လဲဆိုရင်ကုသိုလ်ကောင်းမှုကိုဉာဏ်ရှင်ပြီးလုပ်တာဒါတခုရောက်သွားပြီဟုတ်ပြီနော်တချို့ကဘလောက်ပဲစိတ်ကောင်းရှိဘလောက်ပဲကောင်းတာကိုကြည်ကျင်နဲ့ကြည်ကျူးနုနုလုပ်တော့ကိုယ်နဲ့မလုပ်ဘူးဗျာသူများကခေါ်မှသွားလုပ်တဲ့ပုံစံတွေရှိတယ်ကိုယ်နဲ့မလုပ်ဘူးတချို့ဆိုရင်လေခေါင်းဆောင်ပြောသေးဘူးမနေ့ကဆိုရင်ဝါဆိုတင်ကပ်ဖို့ဘယ်သူကနေတော့ခေါင်းဆောင်လုပ်တာဒီနေ့အဲ့ဒီပုဂ္ဂိုလ်ကဖုံးမဆက်သေးဘူးစသည်ဖြစ်ပေါ့နော်
သူများကိုမျှော်နေတတ်တယ်အဲ့ဒီပုဂ္ဂိုလ်ကကိုယ်တော်လို့လားမကျင့်တော့ကျင့်တတ်တယ်ဒီတိုင်းပဲကိုယ်တော်အကြောင်းတရားတွေကိုယ်တော်ကြို့ပေးတာကိုသူမသိတော့ဆိုသိတယ်ဒါပေမဲ့သူများကိုမျှော်နေနေတာဒါကြောင့်မို့တစ်စိတ်ပါဉာဏ်ရှင်သူများမခိုင်းဒါသင်ခဲ့ပြီဒါလေးကွာသွားတယ်ဒါပေမဲ့နှစ်ကုသိုလ်လို့ရတာကျင့်တတ်တယ်ကျင့်လို့တယ်သဘောကျတယ်ဟုတ်ပြီနော်အဲ့ဒါစိတ်ပါလေကုသိုလ်ဟာကောင်းတဲ့အကြောင်းတရားတစ်ခုလုပ်တဲ့တန်ត្រာခိသွားတဲ့အခါမှာကုသိုလ်မပိုင်အဆင်မပြေဘူးလို့သူသိတယ်ဉာဏ်ရှင်တယ်ဒါပေမဲ့သူ့ကိုတိုက်တော့မဲ့ပုဂ္ဂိုလ်ညှို့နေတတ်တယ်တချို့ကြတော့တိုက်တော့မှလုပ်တယ်ဘလောက်ပဲသိသည်မပြောရင်မလုပ်တဲ့ပုဂ္ဂိုလ်ရှိတယ်ဒါကြောင့်မို့သူများမခိုင်းဆိုတဲ့နေရာမှာသူများခိုင်းသူများပြောလို့လုပ်တယ်သူများတိုက်တော့လို့လုပ်တယ်မသိဘူးဆိုသိတာပေါ့ကုသိုလ်ကောင်းတယ်ဆိုသူသိတာပေါ့ကုသိုလ်လုပ်တာမပြောတော့ပြောတာပေါ့ဒါပေမဲ့ပြောမှကိုလုပ်တာမပြောရင်မလုပ်ဘူးဟုတ်ပြီနော်လာမယ်ဒီအကြောင်းတရားတွေကအကျိုးပေးတဲ့အခါမှာမတူဘူးတခုစီပြီးတော့ကုသိုလ်လုပ်တာပျော်ရွှင်တာအမှန်ပဲဒါပေမဲ့ကုသိုလ်အကျိုးဆိုတာတကယ်ချင်းနဲ့တွေ့ရတာပျော်စရာကောင်းတယ်ဒီခုမှာပေါ့အေးအမွေးနေဘယ်ကြောင့်မှဆုံးကတ်မှာတကယ်ချင်းနေဆုံးမှာကွာငါတို့မဆုံးတာဒီငါချောင်းနေရှိပြီပျော်စရာကောင်းမှာပျော်စရာကောင်းတာပဲကြည်တယ်ကုသိုလ်အကြောင်းတရားဒီကောင်းတဲ့အကျိုးပေးတယ်သူကောင်းတဲ့မှကိုမတွေ့ဘူးအဲ့မှာကုသိုလ်မလုပ်လားလုပ်တယ်ဟုတ်ပြီနော်စိတ်ထဲမှာမပြောတယ်ပြောတယ်ဒါပေမဲ့ဘာဖြစ်လဲဉာဏ်မရှိကောင်းရှိတယ်မတွေ့ဘူးအပျော်ပဲတကယ်ချင်းနေလာကြမှာလေဟာငါတို့တော့မှဖြစ်မှာမတွေ့တာလည်းကြာနေပြီအဲ့လုတ်ပုံကဘယ်တော့မှလဲကုသိုလ်လုပ်တဲ့နေရာသွားမယ်ဒါပေမဲ့ဉာဏ်ရှင်တော့မရှင်းဘူးဒါပေမဲ့ကိုယ်တိုင်လုပ်တယ်အဲ့ဒါဆိုရင်သူများမခိုင်းအဲ့ဒါတကူလေးစိတ်ပါတာပဲဒါပေမဲ့ဉာဏ်မရှင်းဘူးတကယ်ချင်းဖုံးခေါ်လို့သွားလောက်တာအဲ့ဒါသူများခိုင်းကိုယ်တိုင်လောက်တာမဟုတ်သူများပြောလို့လောက်တာလေးချက်အဲ့ဒါလောဘနဲ့အတူတူပဲနော်ဒိဋ္ဌိရှင်တာနဲ့ဒိဋ္ဌိဉာဏ်ရှင်တာကွာသွားတယ်ပြီးတော့ဒိဋ္ဌိမရှင်တာနဲ့ဉာဏ်မရှင်တာကွာသွားတယ်ရှင်ပြရဲ့ကိုယ်သလောက်တာပဲဉာဏ်မရှင်စရာအကြောင်းရှိလို့လားမဟုတ်ဘူးတချို့ကသိလို့လောက်တာမဟုတ်ဘူးကြောက်ပြီးလောက်တာလည်းရှိတယ်ဒါမှကုသိုလ်ပဲကောင်းသောနဲ့ပြောတယ်ဟေးကုသိုလ်လုပ်ကြစို့ပြောပဲဘာကြောက်လုပ်တာလဲမသိဘူးလေသူများခိုင်းလို့လုပ်တာလေအဲ့မျိုးလည်းရှိတယ်ဒါကြောင့်မို့ကုသိုလ်လုပ်တဲ့အခါမှာမသိပဲဘတော်မှမလုပ်ပါနဲ့ကုသိုလ်ကံကွာပါတယ်ဗျာနော်နောက်ထပ်လေးကိုကြံတယ်ငါသူကြတော့စိတ်မပါလို့ဆိုရင်သုံးတာစိတ်မပါဆိုတာပြင်းတာပြောတာမဟုတ်ဘူးရိုးရာတိုင်လုပ်နေတာမနေ့ကျရင်အဲ့ရလုပ်တဲ့အခါမှာငါနေတိုင်းကုသိုလ်လုပ်နေတာပဲလုပ်အောင်မှာပေါ့ကုသိုလ်ကောင်းတဲ့ကြိုးပေးတယ်လေသူမသိလားသိတယ်ဉာဏ်ရှင်တယ်ဒါမဲ့အဲ့ဒါလုပ်လို့စိတ်ထဲမှာကြည်နူးတာကျင်တတ်တာပေါ်မလာတော့ဘာဖြစ်လို့လုံးနေကြမို့လို့နေတိုင်းဖျက်ရှိကိုနေတာမို့လို့နေတိုင်းဆုံးတော့နိုင်မို့လို့ဆုံးတော့ချင်ကြပြီလေကုသိုလ်လုပ်ရတာပဲလေထပ်လုပ်လိုက်တယ်ဘာဖြစ်လဲဆိုရင်ဥပ္ပခါစိတ်မပါဆိုပြင်းချောင်းနေလောင်းတာပြောတာမဟုတ်ဘူးနော်စိတ်ထဲမှာသိတံထက်မထားတော့ဘူးလုံးနေကြလို့တခုပဲအဲ့ဒါမျိုးဘယ်တော့မှအဲ့လိုမတွေးနဲ့လုံးနေကြအလုပ်လို့မတွေးနဲ့ချစ်နက်နဲ့ဝမ်းမတ်တတာလုပ်ကိုလုပ်ရမယ်ကြည့်ပုံမှန်လောက်တာမှန်ပေမဲ့လို့ညံရှုံးလို့ဆိုရှင်းတာပေါ့ကောင်းတဲ့အကြောင်းတွေကကောင်းတဲ့ကြိုးပေးတယ်ကုသိုလ်ကကောင်းတာလေလုံးဝမှာပေါ့သူသိတယ်လေအဲ့မဲ့ဘလောက်ပဲသိသိရိုးရတိုင်းလောက်တာစိတ်ကိုမြင့်တင်ပြီးတော့လေပျော်ရွှင်တဲ့စိတ်နဲ့ကျင့်တဲ့စိတ်နဲ့မလုပ်ဘူးကိုယ်တိုင်လုပ်တယ်ဒါကြောင့်မို့သူများမခိုင်း6စိတ်မပါဉာဏ်ရှင်သူများခိုင်းရိုးရပဲကုသိုလ်ရမှန်းသူမသိဘူးလားသိတယ်ကုသိုလ်ရမှန်းသိတယ်ခိုင်းလို့ဆိုတော့အိမ်မှာရှိသမီးဒီမှာတင်လာတဲ့တခုမှာပဲ
တရားတော်ကြောင့်လည်းလောက်တာပဲတရားလည်းထိုင်တာပဲသမီးရေဆုံးတော်လေးကတ်လိုက်ပါဦးကိုတို့တော့သူကြိုးမရှိလို့ဆိုတိတာပေါ့ကြိုးရှင်မှန်တိတယ်ဒါမဲ့သူမလုပ်တဲ့ခါမှာလည်းအမေခိုင်းလို့သာလောက်လိုက်တာအဲ့ဒါမျိုးအဲ့ဒါစိတ်မပါဉာဏ်ရှင်သူများခိုင်းဆိုတာအမေခိုင်းတာပြီးတော့နံပါတ်9စိတ်မပါဉာဏ်မရှင်ဉာဏ်မရှင်လုံးနေကြလောက်တော့လောက်ဟုတ်တယ်ဘယ်သူခိုင်းလို့လဲဆိုအမေကခိုင်းတာလေဟုတ်တယ်လားမယ်တချို့ကျအမေခိုင်းတာမဟုတ်ဘူးကိုကိုလောက်တယ်သူများကြည့်ပြီးတော့ကောင်းတာပဲလုံးမှာပါလေဆိုအဲ့ဒါကြတော့မခိုင်းပထမတစ်ခါတော့ခိုင်းတာပေါ့ဒုတိယတစ်ခါဆိုမခိုင်းတော့ဘူးလေဦးဇင်းငယ်ငယ်ကမှတ်မိသေးတယ်ပန်းကိုဖះမှာတင်နေရှိတယ်အမေဆိုတဲ့လူတယောက်ပေါ့ဘုန်းကြီးဆိုတော့အမေပြောတော့ခက်တာဓမ္မကြီးလို့ခေါ်တာ哦အမေလို့ခေါ်တာတိတ်ဆင်မပြေဘူးဒါစတိတ်ရတာပဲဟုတ်တယ်ငငယ်ကခေါ်ဘူးတာလေအသက်ကြီးတဲ့ကောင်တစ်ခါမခေါ်ဘူးပေါ့နော်အဲ့ဒါနဲ့ဒီအမေဆိုတဲ့လူတယောက်ကနေတော့ဒါဆရာပန်းတင်ရတယ်ကုသိုလ်ကနားမလဲဘူးမသိဘူးမသိဘူးဦးစိတို့နေတဲ့အိမ်ရှိမှာပေါ့နော်အင်းရှိတယ်အဲ့ဒီအင်းထဲမှာဘေးရာပင်တွေအများကြီးပဲပန်းဆိုရင်ပြီးရောဦးစိဘေးရာပန်းတွေခူးပြီးတော့တင်တာပဲညချင်မရှင်းပထမတော့အမေခိုင်းတာပေါ့နောက်ကျတော့ယူဟာတိုင်ကိုကလွတ်ဖြစ်သွားတာအမေခိုင်းတာမဟုတ်တော့ပထမတစ်ခါခိုင်းတယ်နောက်ခိုင်းစရာမလိုတော့အဲ့ဒါကြတော့အမေအရင်ကခိုင်းထားလို့စိတ်ပါမပါအေးစေးပဲတင်လိုက်တယ်ညံမရှင်းဘူးသူများမခိုင်းနောက်ဆုံးတော့ရှေ့စိတ်မပါညံမရှင်းခိုင်းအေးတစ်ခါခိုင်းတာသူ့သူမလုပ်ဘူးနောက်တစ်ခါလည်းပြောနေရတယ်ตาရေလောက်ပါအောင်သမီးရေလောက်ပါအောင်ထပ်ပြောနေရတာဟုတ်ပြီနော်ညံမရှင်းအားလုံးရှစ်ချက်ကုသိုလ်ကာမကုသိုလ်မှာပေါ့နော်သောမနတကအားကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့ဘောရတဲ့ခါမှာလေပျော်ရွှင်စရာလုပ်ဖို့လိုအပ်တယ်ဦးဇင်းတို့ကပြမမဟုတ်ဘူးပြမတွေကသာလေမျက်စိမှဲ့ပြီးတော့တရားထိုင်နေနေရတာဟိုဗျဦးဇင်းတို့ရူပံတတ္တကန္တရတ္တဖောတ္တပယံအာယုံ၅ပါးကိုလက်ခံစားတဲ့ပုဂ္ဂိုလ်ဆိုတော့အာယုံကကောင်းမှာမကောင်းရင်ဘယ်စိတ်ရပြောစရာကောင်းမလဲဗျဒါကြောင့်မို့သူများသုံးတာထက်ကောင်းတဲ့ပစ္စည်းကိုသုံးခွင့်ရတယ်သူများမြင်တာထက်ကောင်းတာကိုမြင်ခွင့်ရတယ်ရှားကြမဟုတ်ဘူးစိတ်ပါအဲ့တော့မနန္တာဟုတ်ပြီနော်ဉာဏ်ရှင်သူများမခိုင်းဦးဇင်းတို့ကြည့်မယ်မတူတဲ့ချက်ဦးဇင်းတို့ကြည့်ဖို့ဘာဖြစ်လို့တူတာတစ်ခုလောက်ထားလဲဆိုရင်စိတ်ပါတာသူများမခိုင်းတာကံခေါ်တယ်ဉာဏ်ရှင်ကဉာဏ်ဒါကြောင့်မို့ကိုယ်တို့တစ်ခုလောက်တိုင်းမှာအကြောင်းတစ်ခုပါတယ်ကံပေးမဲ့အကြောင်းရယ်ပြီးတော့ကံကုန်စီတဲ့ဉာဏ်ဆိုတဲ့အကြောင်းရယ်တစ်ခုပါတယ်လူတွေမသိလို့ကံကောင်းတာကမှန်တာပေါ့ဉာဏ်ကောင်းနေတယ်ကံကောင်းနေတယ်ပဲအဲ့ဒီဉာဏ်ကိုပြောင်းလို့ရတယ်ဟုတ်ပြီနော်အဲ့ဆိုစလို့ compare လုပ်ကြည့်မယ်ဒီမှာကိုယ်တိုင်လုပ်တဲ့ကုသိုလ်ရယ်သူများပြောမှလုပ်တဲ့ကုသိုလ်ရယ်ဟုတ်ပြီနော်ပြီးတော့ဉာဏ်မရှင်းတစ်ချက်စလို့လူကြည့်မလို့သူများမခိုင်းကိုယ်တိုင်လုပ်တာရယ်ပြီးတော့ဉာဏ်မရှင်းသူများခိုင်းမှလုပ်တာရယ်အဲ့ဒီလေးတော့ကြည့်ကြအောင်စိတ်ပါဉာဏ်ရှင်သူများမခိုင်းမှအချက်၃ချက်ပါပြီမဲ့ကံနဲ့ဉာဏ်နှစ်ချက်တယ်ကြည့်အောင်ပြီးတော့လူတယောက်ဟာကုသိုလ်ကိုလုပ်တဲ့အခါမှာပေါ့နော်ဒါနကုသိုလ်ပဲဆိုပါစို့ဗျာဒါနကိုလေချီနဲ့ကြည်နုဒါနဒီချမ်းသာတဲ့အကျိုးပေးတယ်ဆိုတာသူသိပြီးတော့ကိုယ်တိုင်လုပ်ခဲ့တဲ့လူတယောက်နောက်တစ်ယောက်ကြည့်မယ်ကုသိုလ်လုပ်တဲ့အခါမှာကြည်နဲ့ကြည်နုကုသိုလ်ဒီကောင်းတဲ့အကျိုးပေးတယ်ဆိုတာသိပေမဲ့လို့တငယ်ချင်းတွေတိုက်တော့မှလုပ်တဲ့လို့ပါကွာမလဲကြည့်အောင်ဒီလိုနှစ်ယောက်လူလောကတဲ့ဝင်လာတဲ့ခါမှာပေါ့နော်စိတ်ပါဝမ်းသာကြည်နဲ့ခဲ့တာဖြစ်တဲ့အတွက်သူတို့ကိုယ်ဝန်ရတဲ့အချိန်မှကလေးကလေအမေတွေကပြောလိုက်တာကျင်လိုက်တာတယောက်တည်းမဟုတ်ဘူးအဖိုးဖွားတွေရောဆွေမျိုးတွေရောအဲ့ဒီကိုယ်ဝန်ရတာကကျင်နေတာ
လူတိုင်းမကျင်တတ်ဘူးနော်ကိုဝင်ရတာကအဘောရှင်းလုပ်တဲ့လူရှိတယ်အပြစ်တင်တဲ့လူရှိတယ်မတူဘူးကံမတူဘူးစိတ်ပါဆိုသောမနတာပါမတာကိုသူများဝန်ထက်ဝင်တဲ့အခါမှာပန်းဝန်းချင်အားလုံးကကျင်တတ်တယ်အပြစ်မတင်ဘူး view site ခံရတယ်ဘာဖြစ်လို့ဒီကလေးပြချလို့မရဘူးလေဒီကလေးကငါရဲ့ဘဝတွေးလိုက်တိုင်းကြည်နူးစရာကောင်းတယ်ဒါကြောင့်မို့ဒီကလေးသိချစ်တာမမွေသေးဘူးမွေးလိုက်ရပြီဟိုးချစ်တာတခြားမဟုတ်ဘူးအလုံးမလို့သေးဘူးကြောင်းမသေးဘူးခဏထားအောင်ဘယ်နဲ့ဗျာချက်ချင်းကြောင်းတက်တာမှမဟုတ်တာချက်ချင်းလှုပ်တာမှမဟုတ်တာဒါမွေးတယ်ဒါပေမဲ့ကုသိုလ်လုပ်တော့ကပါခဲ့တဲ့အတိုင်းကံအကျိုးပြီးတဲ့ခါမှာဒီကလေးကကြောင်းတက်ပါပြီတဲ့ဉာဏ်ရှင်တဲ့တွေပညာရေးစိတ်ဝင်စားတယ်ဗျမတူဘူးနော်တချို့ပညာရေးစိတ်ဝင်စားဖို့မတူဘူးငါသားဘာဖြစ်လို့ဒီလောက်ပြောနေရတာလဲကြောင်းတက်ဖို့သူများသားသမီးတွေပြောစရာမလိုဘူးမနေ့လင်းတာနဲ့အင်ဂျီဝစားလဲပြီးတော့ကြိုးဖို့ရဆင်းနေဖြစ်နေပြီငါသားကြောက်တော့လေမနေ့ဆိုနှိုးလိုက်ရတာမတူပါဘူးခင်ဗျာကုသိုလ်လုပ်တော့ကစိတ်ပါလဲရှိခဲ့တယ်ဉာဏ်နဲ့ရှင်ခဲ့တယ်ဆိုရင်သူကဉာဏ်နဲ့ပတ်သက်တဲ့ကိစ္စကိုစိတ်ကိုဝင်စားတာတချို့စိတ်ဝင်စားဘူးအဲဆိုရင်မွေးကလေးကမိဘချစ်ခံတဲ့သားချစ်စရာလည်းကောင်းတယ်စိတ်ပါလဲလောက်ခဲ့တဲ့လူတယောက်မျက်နှာကိုကြည့်ကြည့်ပေါ့ရွှင်နေတာလေအဲဆိုရင်မွေးလာတဲ့အခါမှာသူမျက်နှာချစ်စရာကိုကောင်းတာစိတ်ပါချင်းအကျိုးကဲကြောင်းထားပြီသူနှစ်ယောက်ဆုံးကြောင်းထားမှာနော်နှစ်ယောက်စလုံးလူချမ်းသာမှာမွေးတယ်နှစ်ယောက်စလုံးအချစ်ခံရတယ်နှစ်ယောက်စလုံးကြောင်းထားတယ်နှစ်ယောက်စလုံးထူးချွန်တယ်ပြင်ရတကယ်စိတ်ဝင်စားတယ်အမေကနေစာကြည့်ပါပြောစက်မလို့အချိန်ကြတာနဲ့စာကြည့်ပြင်ရမှာထူးချွန်တယ်လောကီနေပြောဆိုရင်ဝယ်ရတယ်ပေါ့ဗျကိုယ်တော်တီးတာခဏထားလိုက်ဒီပါချစ်ခံရတယ်ဝယ်ရတယ်တားပြီဒီမှာစကွာမှာသူများမခိုင်းပဲနဲ့ကိုယ်တိုင်ကုသိုလ်လုပ်ခဲ့တဲ့ပုံကိုရယ်သူများခိုင်းမှာကုသိုလ်လုပ်တဲ့ပုံကိုအဲ့မှာစကွာတာဘယ်ချိန်မှာစကွာဆိုလှုပ်တဲ့ခါမှာလူဆိုတာအလုံးလုံးမှာပဲလေကြည့်ကြစို့မိဘချစ်ခံတာချင်းတူတယ်ဝယ်ရတာချင်းတူတယ်ဒါပေမဲ့ဒီမှန်ချင်းမတူကုသိုလ်ကိုကိုယ်တိုင်လုပ်ခဲ့တဲ့ပုံကိုတယောက်ကအလုပ်ကိုကိုယ်တိုင်လုပ်ချင်တယ်အမေကြီးသားလေသမီးကလေဝယ်ရပြီအလုပ်လုပ်ချင်တယ်သားရဲ့သမီးရဲ့မလုပ်ပါနဲ့သားရဲ့သမီးတို့ဆက်သက်စားလို့မကုန်ပါဘူးလေတံဝိုက်လို့လာတာမခိုင်းရဘူးဘာဖြစ်လို့လဲဆိုကုသိုလ်ကိုကိုယ်တိုင်လုပ်ခဲ့တဲ့ဆိုရင်ကုသိုလ်ကံကကိုယ်ကိုလွှမ်းမိုးထားတာဖြစ်တဲ့အတွက်အရာအလုံးဟာ is လွယ်ကူလုံးနဲ့အမေဖေတွေကိုယ်တိုင်ကအလိုလိုက်တယ်သားရဲ့မလုပ်ပါနဲ့သမီးရဲ့မလုပ်ပါနဲ့ဒါမှတလို့မရဘူးလုပ်ချင်တာလုပ်ချင်နေတာဒါကြည့်အောင်နောက်တစ်ချက်ကြည့်အောင်သူများခိုင်းမှလုပ်တဲ့ပုံကိုမိဘကချစ်တာချင်းတူတယ်ဝယ်ရတာချင်းတူတယ်မတူတဲ့ချက်ကြည့်နောက်နိုင်ငံမှာအလုပ်လုပ်နေသားဝယ်ရပြီကိုချစ်တော့ပေါ့ကိုရတော့မိဘကိုအမြဲတမ်းအားကိုးမနေနဲ့တမီကတန်လို့ပါလို့လေအမေဖေတည်သွားနိုင်တယ်နော်နေ့တယောက်တည်းအသက်ရှင်တန်းမှာအခုတည်းလောက်တာလောက်ထားအဲ့လိုလောက်ပုံကမတူလေးတန်ပွားသွားတယ်ဒါကောင်းတဲ့ဖက်မှာကြီးသေးတာနော်ဒါဝယ်ရတာပဲဒါကစီးပွားနဲ့ဆိုင်တယ်ဒီအုပ်စုကသူများခိုင်းမခိုင်းရစီးပွားနဲ့ဆိုင်တယ်ဒါကြတော့ဉာဏ်ပညာနဲ့ဆိုင်တယ်ဒါကမိသားစုနဲ့ဆိုင်တယ်လာမသူကန်တဲ့သူအိုးလူတွေကခပ်ပေါ့ဘူးမသိကိုမသိနဲ့ကုသိုလ်စွတ်လို့တာလက်ကကံယုံနဲ့ကုသိုလ်ဖြစ်တာမဟုတ်ဘူးသင်္ကန်းကိုနေတဲ့ကင်တဲ့လူတွေရှိတာပဲသင်္ကန်းဆိုင်ဟာနေတဲ့ကင်တဲ့ကုသိုလ်ဖြစ်မယ်ထင်လို့လားဒီသင်္ကန်းကိုဘယ်သူဝယ်မလဲမသိဘူးဘယ်တော့ရောက်ဒါပဲစဉ်းစားနေတာလေအဲကြောင့်ကောင်းတော့ကန်တိုင်းကောင်းတဲ့စိတ်ဖြစ်တာမဟုတ်ဘူးဒါအပြစ်ပြောတာမဟုတ်ဘူးနော်အဲကြောင့်လူတွေအတွေ့အထဲမှာပေါ့နော်အမလီဆောင်းအုပ်ကင်တာနဲ့ကုသိုလ်ဖြစ်ပြီးတင်တာဘယ်ကလာစိတ်ကူးမရင်နဲ့စိတ်ကိုပြောင်းယူရတယ်ခင်ဗျာလူတွေကလေတော်တော်ပေါ်တာအဲ့လိုမျိုးမတင်မဲနဲ့နေလာခဲ့တာမို့လို့သူတို့ကုသိုလ်လုပ်ရင်ဖြစ်ပြီလို့ထင်တာအဲ့ဒီလူတွေဘယ်လောက်များနေလဲပမာဏမှာအဲ့ဒီလူတွေပဲကိုယ်ကဖြစ်ကုန်တာတမလာကိုမတွေးပဲနဲ့ဟုတ်ပြီနော်ပုဗ္ဗမုံစပရမပါသေးဘူးအချက်၃ချက်ထက်ကြည့်ကြစို့နေရာလည်းမရှိတော့အောက်ကဖြစ်မယ်ဗျချို့ပါ
နံပါတ်5တခုထားမယ်ဩဘာဒါကရှေ့ဆိုတာမလူခင်မုံစာဒါကလူစက်ဟုတ်ပြီနော်ပြီးတော့ပရလူဒီချစ်တာနော်ကံကမနေဘူးပုပ္ပမလူခင်ဆိုတာက85မှာဦးဇင်းတို့က25နဲ့ယူမယ်25ဒါက25ဒါက25ရပါပြီကံလူတော်ကြည့်လူတယောက်ကကိုယ်တို့မလုပ်ခင်ကျင့်နေတာကျင့်နူးနေတာအမလေးကုသိုလ်ဆိုတာကောင်းတဲ့အကျိုးပေးတာပေါ့ကိုယ်တိုင်လောက်ချင်တယ်လုပ်ဖို့လဲကြိုးစားတယ်စွန်းတွေဟင်းတွေသင်္ကန်းတွေအားလုံးစနစ်လုပ်ထားပြီသားဒါပေမဲ့လူမဲ့လုပ်တဲ့ချိန်မှာအကြောင်းကြောင့်မလုပ်ဖြစ်ဘူးဒါဆိုရင်ကြည့်နော်ဘဝနဲ့ဝင်လာတဲ့အခါမှာသူ့ကိုလေမိဘသိချစ်တာပဲပြီးတော့ဘွယ်ရောက်လည်းလုံးမှာကြည့်ဘွယ်က25ဆိုရပြီလေဗျဗမာနိုင်ငံစောတောင်စောသေးတယ်16ဆိုရင်စတန်းအောင်တန်တဲ့19ပထမနှစ်18ဒုတိယနှစ်19တတိယနှစ်20ဆိုရင်ဘွယ်ရပြီဘွယ်တော့လုံးသေးတယ်တန်းကြောင့်ဘွယ်ရတယ်သူများမခိုင်းမလီချေမွေးမိမလောင်လက်မွေးမိမလောင်အိမ်မှာနေခဲ့ရတယ်ပုဗ္ဗစေတနာကောင်းခဲ့တဲ့အတွက်ဒါပေမဲ့ဗျာကန့်ချက်မှာမရဘူးဗျာလုံးတလို့ရတာ25နှစ်ပုဗ္ဗစေတနာတက်တာပါခဲ့မဲ့ဆိုရင်25နှစ်နောက်ပိုင်းမှာသူ့မှာပြဿနာကြုံလာလိမ့်မယ်မိဘရှိပေမဲ့လို့စီဝါးရေးကြာမှတ်မသိကြားလာတာပြောကြုံပြီးပြဿနာမိဘရှိတယ်စီဝါးကောင်းတယ်သူကမိဘမကြိုက်တဲ့အလုပ်ကိုလုပ်မိတာမျိုးဒါဖို့မှာပေါ့ငွေပြည့်စွန့်ထုတ်တာဆိုတာဘလို့ပဲချစ်တဲ့သားဖြစ်နေနေကိုလို့တဲ့ကံတိုင်းကိုကိုပြန်ပေးတာပဲ25နှစ်နောက်ပိုင်းမှာမိဘသဘောမတူတဲ့မျိုးသမီးကိုယူခဲ့သလားမိဘသဘောမတူတဲ့အမျိုးသားယူခဲ့သလားအကြောင်းတစ်ခုကိုရှိမယ်ဒါပေမဲ့လူတိုင်းမုံနော်ပုပ္ပမုံစာပရသုံးခုစလုံးကောင်းရင်တော့အိမ်ဘဝနှိမ်မချဘူးစီဝါရလုံးဝကြမသွားဘူးမိဘကအသက်ရှင်နေတယ်ရေနဲ့ပျော်ရွှင်ရတယ်မတူဘူးကံကပုပ္ပစေတနာတက်တာပါခဲ့မယ်ဆိုရင်သူရဲ့ကုသိုလ်ကံအကျိုးကိုခံစားခွင့်ဒီ25နှစ်ပဲရှိတယ်အဲဆိုရင်စပြီ26ကိုစပြီးတော့သွားပြီဗတိတယ်သိတဲ့ပြီထပ်ထက်မယ်မုံစာလှူဆက်ကာလမှာလဲစိတ်ကကျေနပ်တယ်မတူဘူးနော်ဒီကံဒီစိတ်ကိုပြင်တဲ့အခါမှာတစ်ခါတည်းမပြင်ပါနဲ့အမြဲတမ်းပြင်ထားရတယ်လှူနေစေကာလမှာလည်းပဲလှူနေစေဆိုတာအမှတ်ချက်ကာလအတွင်းပေါ့နော်ဝါစောသင်္ကန်းကတ်မယ်လို့ပြောရင်ဟိုမှာတရားဟောသင်္ကန်းမကတ်ခင်တီသင်္ကန်းကတ်တော့မှာဟုတ်ပြီနော်ကတ်နေစေတီစိတ်ကကြည်နူးနေတယ်ကုသိုလ်လောရမှာမို့လို့ကုသိုလ်ကောင်းတဲ့အကျိုးရမယ်ဆိုတော့သိနေတယ်ကိုယ်တိုင်ပဲလုပ်တယ်မုံစထပ်ထက်ဆိုရင်26ကနေတော့50ထိမပူမပင်မကြောက်မကြနေခဲ့ရတယ်အဲ့ဆိုရင်သူ့မှာ50ရောက်ပြီဆိုရင်သူ့မှာသားရှိမယ်သမီးရှိမှာပဲလေဒါပေမဲ့ဗျာသားလိမ့်မှာသမီးလိမ့်မှာမရဘူးဗျာသားပြသမီးပြရတာဖြစ်စီတာဩငယ်စဉ်ကာလကနေပြီးတော့အသက်50တိချမ်းသာခဲ့တဲ့လူတယောက်ဘာကြောင့်မှမသိဆင်းရဲသွားတာမုံစားစေတနာပဲပါခဲ့မယ်ဆိုရင်50တိပဲခံတယ်နောက်ထပ်ပရလှူပြီးတဲ့နောက်မှလည်းတွေးရတာတော့ကိုယ်တော့မတွေးလို့မရဘူးမိထားတဲ့လူကအမေလေးမုံစားဆိုတာလှူတော့ခဏလေးပရဆိုတာလှူပြီးလေတတိလေနောက်ထပ်အလှူတစ်ခုမလုံးမချင်းတွေးနောက်ထပ်အလှူတစ်ခုလုံးပြီးရင်လည်းအဲ့ဒီအလှူနဲ့ထပ်ပေါင်းပြီးတွေးအဲ့ဒါပရစေတနာခေါ်တဲ့လှူပြီးတိုင်းပရစေတနာအရှိဆုံးပဲတအားကိုရှည်လွန်းတယ်ဗျာရှည်လွန်းတယ်ဘယ်တိလဲသိတဲ့တိဒါကြောင့်မို့မသိမချင်းလုပ်ပြီးသားကုသိုလ်မမေ့ပါနဲ့လူတွေကလုပ်ပြီးသားကုသိုလ်ဘာမှအောင်မလဲမသိတော်သေးတာပေါ့ဗျာအခုခေတ်မှလေကို
ကိုလိုတဲ့ကုသိုလ်ကိုကြွားခြင်းလို့ပဲဆိုပါစို့ဗျာတပ်ပုံရိုက်ကြတယ်ဘာလုပ်ကြတယ်ညာလုပ်ကြတယ်တင်လိုက်တယ်တစ်နှစ်ကြာရင်တစ်ခါပြန်ပြတယ်တစ်နှစ်မှတစ်ခါပဲတတိရတယ်ကုသိုလ်လို့အားကောင်းပါလေဗျအဲကြောင့်ပရဆိုတာကလှူပြီးတဲ့အချိန်ကစပြီးတော့တွေးလိုက်တိုင်းစိတ်ထဲမှာချင်နူးတယ်ငါကုသိုလ်လုပ်ခဲ့ပြီကုသိုလ်ကြိုးရမယ်ဆိုတာသိနေတယ်ဒီကုသိုလ်ငါကိုယ်တိုင်လုပ်ခဲ့တာလို့စိတ်ထဲမှာတွေးနေတာအဲ့ဒါပရစေတနာဒါဆိုရင်51ကနေပြီးတော့အသက်85သေတဲ့ထီတဲ့လုံးဝမဆင်းရဲဘူးတဲ့ဒါဆိုရင်အသက်ကြီးမှဆင်းရဲတဲ့ပုဂ္ဂိုလ်ရှိတယ်အသက်ကြီးမှချမ်းသာတဲ့ပုဂ္ဂိုလ်ရှိတယ်ဆိုပါစို့ဗျာပုပ္ပစေတနာမရှိခဲ့ဘူးတချို့ဆိုရှိတယ်ပုပ္ပစေတနာမရှိတာလှူဖို့စိတ်ကူးမရှိဘူးတကယ်ချင်းငါတို့တွေဝါဆိုသင်္ကန်းကတ်ကြဆိုကတ်လေမင်းတို့ကတ်ငါတို့မအားဘူးအရှင်ကလေးကစိတ်ကူးကိုမရှိဘူးဒါပေမဲ့လေအလှူခံပုဂ္ဂိုလ်အနာရောက်တဲ့ကမှာအော်ကြီးညိုလိုက်တာအဲ့မျိုးရှိသေးတယ်တချို့ကအာနာလို့လှူလိုက်ရတာနင်တို့လူလူတော့ငါလှူလိုက်တာစိတ်ထဲမှာဘာမှမလှူပြီးတဲ့အခါမှာအော်ကုသိုလ်ကျိုးဆိုဒီလိုမျိုးရှိတာပါလားလို့တွေးမိတာအဲ့ဆိုရင်ကြည့်အရင်ကလည်းလှူဖို့စိတ်ကူးမရှိဘူးလှူတဲ့ခါမှလည်းပဲစိတ်ကပါရမဟုတ်ဘူးဒါပေမဲ့ကုသိုလ်ရဲ့အကြောင်းတရားဒီဘယ်လောက်ဒီအကျိုးပေးနိုင်တယ်ဆိုတာကိုတကယ်ချင်းကပဲဖြစ်ဖြစ်ဆရာကပဲဖြစ်ဖြစ်ဆရာတော်ကပဲဖြစ်ပြောတဲ့ခါမှာကြားပြီးတော့ငါလည်းဒီလိုကုသိုလ်မျိုးလုပ်ခဲ့တာကောင်းလိုက်တာလုပ်ခဲ့တာဆိုတာပြီးသွားပြီလေကြည့်အောင်ပုပ္ပသူပရိသတ်နေနေတဲ့အချိန်မှာလေမိဘတွေခက်ခဲလိုက်တာဘွဲကိုလည်းပဲရတယ်ရတာပဲရတာတော့ခက်လို့ရုံးကန်ရတယ်။အိုးသူများရေကြောင်တက်တဲ့ခါမှာကိုယ်ပိုင်ကားနဲ့တက်တယ်။ကိုကြတော့လေဖရီစီဖို့တာမှာအနိုင်တာရုံးကန်ရတာအလို့ဆိုလဲဒီတိုင်းပဲဘယ်ထိလဲဆိုအသက်50ထိပုပ္ပမုံစမပါတဲ့အတွက်ရုံးကန်ခဲ့ရတာအသက်50ထိဒါပေမဲ့ तू ကနောက်ဆုံးမှစဉ်းစားတာတော့ကောင်းလိုက်တာကုသိုလ်လုပ်ထားတာငါကိုယ်တိုင်ဘယ်ချိန်မှစဉ်းစားတယ်ပရမစဉ်းစားတာဖြစ်တဲ့အတွက်သားတွေသမီးတွေကတိတက်တယ်သူတို့လည်းဘွဲရပြီလေကိုကလည်းအသက်50ဆိုမှတော့ဗျာသားသမီးဘွဲရပြီအဲ့ဒီချိန်မှာလေမိဘဘလောက်ပဲဆင်းရဲခဲ့တိတက်တဲ့သားသမီးရတော့လေမိဘကချမ်းသာတယ်ဗျာအမလီအဲ့သားသမီးနဲ့ပတ်သက်ပြီးတွေးလိုက်တိုင်းချင်နေရတယ်ညံရှင်ခဲ့တဲ့အတွက်ဘဝမှာအေးဆေးနေလို့ရသွားတယ်ကုသိုလ်ကတော့ဘာမှမလုပ်ချင်တော့ဘူးသူများခိုင်းဆက်မလို့တော့ဘူးအိုးဖျားတော့အကြောင်းတယ်ကားနဲ့လိုက်ပို့တာအရင်ကကားမစီဘူးလေဒါပေမဲ့အသက်50ကျော်မှာကားစီးဖို့တဲ့လူတွေရှိတယ်ကဲဘယ်လိုလုပ်မလဲတကယ်လို့များပေါ့နော်ပုပ္ပမုံစာပရ3ခုစလုံးပါခဲ့မယ်ဆိုရင်မွေးရမှသေတဲ့ထီမတောင်းမတမကြောက်မကြအလုပ်ကိုကိုယ်တိုင်လုပ်ဆက်မလို့ဘူးဟွာချတာဒါကြောင့်မို့တချို့တတိတွေတွေ့ဖို့မှာပါချမ်းသာဖို့အတွက်သူတို့ကိုယ်တိုင်ကြိုးစားရတယ်မိဘကသူတို့ငွေပေးရင်ပေးမှာပေါ့နော်ဘယ်လိုပဲပြောပါအဲ့နှစ်ယောက်ရှင်းကြည့်လိုက်တယောက်ကအလုပ်ကိုသွားစရာမလိုပဲနဲ့မန်နေဂျာကောင်းကိုရတယ်အဲ့ဒီလိုကိုယ်သူကိုယ်တိုင်လုပ်ခဲ့တာဖြစ်တဲ့အတွက်မန်နေဂျာကလေဘယ်တော့မှသစ္စာမဖောက်ဘူးတတိအမြင်ဆောင်သွားမှကိုတောင်စိုးရင်ဒါကြောင့်တတိလာစရာမလိုဒါဆိုရင်ကိုယ်သူကိုယ်တိုင်လုပ်ရင်သစ္စာရှိတယ်လို့ရတယ်ကိုယ်သူကိုယ်တိုင်မလုပ်ဘူးသူများခိုင်းမှလုပ်တဲ့ပုံကိုယ်တွေကြတော့သူကဘာပြောလဲဆိုတော့အလုပ်ကိုကိုယ်တိုင်လုပ်ရတာဟုတ်အာရှင်ဗျာလူဘဝခက်ခဲတယ်ဖေကုသိုလ်လုပ်ချင်တာပေါ့ဒါပေမဲ့လေရုံးမှာရှိတဲ့ပုံကိုယ်တွေလုံးထက်မှာရှိတဲ့ပုံကိုယ်တွေမယုံရဘူးဖေလေးတယ်လို့လုပ်တတ်တာဒါကြောင့်လိုက်ကိုကြည့်နေရတာတခါကျရင်စဉ်းစားကြည့်ရတယ်တစ်ချေလားအလုပ်သမားလားနေရာတိုင်းလိုက်ရောက်နေတာကုသိုလ်ကိုသူများခိုင်းမှလုပ်ရင်ချမ်းသာဖို့တဲ့ကိုယ်တိုင်ရုံးကန်ရတာကုသိုလ်ကိုသူများမခိုင်းမနဲ့လုပ်ခဲ့တဲ့ဆိုရင်ချမ်းသာဖို့အတွက်လက်မတစ်ချက်ထိုးအောင်နဲ့ပတ်စံများရတယ်နည်းနည်းလို့များရတယ်ဒါများလို့နည်းနည်းရတယ်အတူလောကမှာကြည့်လိုက်ဒါနှစ်ယောက်ထက်ကြည့်သေးလားနော်သုံးယောက်မြောက်ကြည့်လိုက်ဒီဘက်ချစ်တာချင်းတူတယ်ဒါမဲ့ဉာဏ်မရှင်တဲ့အတွက်ပညာရေးစိတ်ဝင်စားအောင်ဒါမဲ့သူများမခိုင်းမနဲ့ကုသိုလ်လုပ်ခဲ့တာဖြစ်တယ်လို့ချမ်းသာတာပဲလေဒါကြိုးစားတဲ့အခါမှာချမ်းသာတာဘယ်နဲ့ဗျာမိဘချမ်းသာတဲ့လူတွေကိုရတဲ့သာသမီတိုင်းပေါ်ရတာမဟုတ်ဘူး။ဘွဲ့မြောက်ဖို့ပညာစိတ်ဝင်စားဖို့ဒါမဲ့ပညာရေးစိတ်ဝင်စားတဲ့ကိစ္စမရှိပါဘူးချမ်းသာတာပါပဲ။တွေ့ဖို့မှာပေါ့ကြားဖို့မှာပေါ့မြင်ဖို့မှာပေါ့။အဲ့ဒါကြောင့်မိဘတွေကလေသာသမီဆုံးမတဲ့ခါမှာ
တတိထားရတယ်ပညာမတတ်တောင်းစားမှာဘောလို့ပြောရင်ပညာမတတ်ပဲနဲ့ချမ်းသာတယ်လို့ရှိရင်ဘယ်လိုလုပ်မလဲတို့ညံပဲကံပဲကံကိုလုတ်ခဲ့တဲ့ဆိုရင်ကံကပေးတာပဲညံကိုလုတ်ခဲ့တဲ့ဆိုရင်ညံကပေးတာပဲအဲကြောင့်ကိုယ်တို့လုတ်တဲ့အခါမှာကံရောညံပါပါလို့ရတယ်အဲ့ဒါမှာကံကိုတတ်တဲ့ညံပါတာဖြစ်တဲ့အတွက်ကံကိုတတ်တာလွယ်တယ်ဒီတိုင်းပဲကံကိုတတ်ချင်စပေါ်လာအခုကြည့်လေညံမရှင်းဘူးစိတ်မစားဘူးပြင်ရစိတ်မစားဘူးသူများစီပွားလုပ်တာပဲကြည့်ချင်တော့သူကစီပွားလုပ်ချင်တယ်မိဘသဘောမတူဘူးသူလုပ်တယ်အောင်မြင်တာပဲလေကြည့်နောက်တစ်ယောက်ကြည့်ပြင်ရစိတ်မစားဘူးအဲ့အလုပ်လုပ်တယ်ပြင်မလိုက်တာရုံမှန်လိုက်ရတာအချမ်းသာလားချမ်းသာတာပေါ့ဒါနလုပ်ခင်ချမ်းသာတာပဲအဲ့မဲ့ဘယ်ဟာပို့ကြလဲမေးကြည့်ပေါ့မိဘလည်းချစ်တယ်ဝဲတယ်ရတယ်ဘာမှလုပ်စရာမလိုနဲ့ချမ်းသာတာရှိတယ်မိဘချစ်တယ်ဝဲမရဘူးချမ်းသာအောင်မနဲ့ကြိုးစားတာဟောကြတယ်မေးကြည့်ပေါ့မလွယ်ဘူးအဲ့ဒါကြောင့်ကုသိုလ်လုပ်တဲ့ခါမှာစိတ်ပါလက်ပါလုပ်ပါအနည်းဆုံးအချစ်ခံရပါတယ်အနည်းဆုံးအချစ်ခံရတယ်ဉာဏ်ရှင်ပြီးလုပ်ပါသူများထင်သေးစရာကိုမှတကွဲမှမရှိဘူးဉာဏ်မရှင်မဲ့လုပ်မှသူများထင်သေးစရာရှိတယ်ဘယ်တော့ချမ်းသာပညာမတတ်တော့လေလူရမဝင်ဘူးကြည့်လေဘုမနိုင်ငံမှာလူချမ်းသာအများကြီးပဲချမ်းသာတယ်ပဲဘွယ်ရထားထင်လို့လားစိတ်ကိုမြင်တယ်မရဘူးဉာဏ်မရှင်တာဖြစ်တဲ့အတွက်ဉာဏ်နဲ့ပတ်သက်ပြီးတော့ပညာရှင်တွေအသုံးချတဲ့နေရာမှာသူလူရမဝင်ဘူးဥစ္စာရှင်တွေအသုံးချတဲ့နေရာမှာဒါသူကလူတွင်ကျလူစွာလုပ်လို့ရတာမတူဘူးနေရာပညာတတ်အတိုင်းဝိုင်းရှိတယ်ဥစ္စာရှိအတိုင်းဝိုင်းရှိတယ်ဥစ္စာရှိအတိုင်းဝိုင်းမှာဘလောက်ပဲလူတွင်ကျဖြစ်နေပါစေပညာရှိအတိုင်းဝိုင်းမှာလူရမဝင်ဘူးအဲ့ဒါကြောင့်ဦးဇင်းတော်ပညာရှိအတိုင်းဝိုင်းမှာလည်းလူရဝင်ဖို့အတွက်ဥစ္စာရှိအတိုင်းဝိုင်းမှာလည်းလူရဝင်ဖို့အတွက်ပြီးတော့မိသားစုကြားထဲမှာလည်းပဲအခြေခံဖို့အတွက်စိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့စိတ်ကိုထားခဲ့ရတာလူတွေကဘူးမသိဘာမသိလောက်တာကိုယ်တိုင်နဲ့ပါမှာပါကုသိုလ်ဖြစ်ရင်ပြီးရောမရဘူးကုသိုလ်ဖြစ်ရင်ပြီးရောလည်းရမလားဗျာစိတ်တစ်ခုပြုပြင်တဲ့နေရာမှာမသိပဲပြင်လို့မရဘူးဒါကြောင့်ဒီနေ့ကစပြီးတော့ပေါ့နော်ပြင်တော့ဗျာကုသိုလ်လုပ်ရင်စိတ်မပါတော့ပါမလုပ်နဲ့ပြီးတော့ traditionally အမေရဲ့ရိုးရာအဖရဲ့ဆင်လာတိုင်းမလုပ်ပါနဲ့မလုပ်အပ်ဘူးလုပ်တဲ့တိကိုသိရမယ်ဒါညံ့မယ်ဒါပေမဲ့ဗမာနိုင်ငံမှာလေတခြားလို့မပြောပါဘူးဦးဇင်းတို့အမျိုးထဲမှာတောင်မှဦးဇင်းကပြောတယ်အဲ့ဒီမှာနကုတ်ကွယ်တာလုံနေတဲ့ဖုန်းကြီးနဲ့ပတ်သက်တဲ့အမျိုးပဲဒီပြီးတော့စောင့်နေတယ်တဲ့ဆွေမျိုးတွေရဲ့မျိုးစင်ဆက်ကိုးကွယ်တဲ့အရာမို့လို့နတ်ကိုကိုးကွယ်နေရတာကောင်းမရှိလိုက်တာရိုးရတိုင်းမလုပ်ရဘူးဉာဏ်ဆိုတာရိုးရကိုပယ်ပြစ်တာကံဆိုတာကအလုတ်ကိုပြောင်းပြစ်တာအဲကြောင့်မို့ရိုးရလည်းပယ်ဖို့လိုတယ်ဘယ်နဲ့ဗျာမိဘကဓာတ်လို့ကိုယ်လည်းလုံးမဟုတ်သေးဘူးလေမိဘကဓမြဖြင့်ကိုယ်လည်းဓမြလုံးမပါလားဉာဏ်သိရတယ်ဗျာအဲဒါကြောင့်ကုသိုလ်ကိုရိုးရတယ်မလုပ်ပါနဲ့ကုသိုလ်ကိုသိပြီးမှလုပ်ပါဒါကြောင့်ဉာဏ်ကိုပြန်ပြီးသင်ပေးမှသိရတဲ့မယ်မသိလို့ဖြစ်ဖို့ဒီလိုတွေနောက်ထပ်တန်ត្រာမှလေမသိပဲနဲ့သွားတာမျိုးမဖြစ်စေနဲ့နေရာတိုင်းမှာအဖော်နဲ့သွားမယ်လို့မထင်နဲ့ကိုယ်တည်းတော့သွားတဲ့အထင်ကြီးရှိတတ်တယ်အမှန်မှန်ကိုဆုံးဖြတ်တတ်တဲ့ပုံကိုယ်တရားဘောင်းဝကြောက်စရာမလိုဘာဖြစ်လို့မှားစရာမှမရှိတယ်ဟုတ်ပြီနော်အဲ့ဆိုရင်စိတ်ပါဉာဏ်ရှင်သူများမခိုင်းသူကံကသူပဲပြီးတော့စိတ်ပါဉာဏ်ရှင်သူများခိုင်းကံမတူဘူးဟုတ်ပြီနော်အဲ့ဆိုအောက်မှာ၄ယောက်ရှိတယ်စိတ်မပါကုသိုလ်ရိုးရတဲ့လုပ်တယ်ဉာဏ်ရှင်ကုသိုလ်မှန်သိတယ်ကိုယ်တိုင်လောက်တာဖြစ်တဲ့အတွက်ကြော်မိဘကမချစ်ဘူးမိဘချစ်ပေမဲ့ပတ်ဝန်းကျင်ကမချစ်ဘူးတချို့တစ်ထည့်တွေရှိတယ်ချမ်းလည်းချမ်းသာတယ်ဟုတ်ပြီနော်ဘွယ်လည်းရတယ်ချမ်းလည်းချမ်းသာတယ်မိဘကသာချစ်တာဒါပေမဲ့အလို့တော့မှသူမချစ်ဘူး boss မို့လို့သာဆက်ဆံနေရတာချစ်ခင်တဲ့စိတ်မဝင်ဘူးအဲ့ဒါကြောင့်ငါနဲ့တစ်ကွာသွားတယ်ဘွယ်ရတာချင်းတူတယ်မြို့ရိုးချမ်းသာတာချင်းတူတယ်ဒါပေမဲ့အချစ်ခံတာနဲ့အချစ်မခံတာကွာသွားတယ်စိတ်ပါညာရှင်သူများမခိုင်းလောက်ခဲ့တဲ့ပုံကတော့တတိကိုလေအလုံးသမားအားလုံးချစ်တယ်စိတ်မပါညာရှင်သူများမခိုင်းစိတ်မပါခဲ့တဲ့အတွက်တို့မို့ရိုးရတဲ့လောက်ခဲ့တဲ့အတွက်လုံးနေကြမို့လို့လောက်တာဖြစ်တဲ့အတွက်တတိကိုဘယ်သူမှမချစ်
The Titan or Chimam Tine. By some Pini Luda, Hobiolo at the Tidi Shide. As a nota, Wajibo, Cha, Con, She. The Litaboa, Lee, She. Say Bade, Nyamishimbu, the Miakamalode. How be now? Say Mababu, Nyamishimbu, the Miakamalode. Canabe. Aqualesoro, Luri Tromiamo, no? Kenyala. Macaunde can achieve below what Matlajabu. A pit and Yapita Bolin, Pioja. And I was in a Yami Shinjame. Shinjame. Loga Mandi, where ya Tabby, a mamman, Titi, Ginet, Town Dago, no bit of what Satan Lucide, where ya Tabby Melu, Macaundago, memory load the book sheet. Hobby now? Jiao, Ora Sagama, Bogo, Peleta, T. Hey. John Doma. Pizza, though. Hey, John. A John don't move by. Hobby now? A John is rock. A loba. Virginia. Adoda. Ita. Shine. Amoha. The body. It's a body. Put the road. I don't know she's or a dagger. From me, Dana Lojare. Pigeon of Dana Loda. A pigeon of Baludana Lomaro. Pigeon of Loda. Pudubi Mali. Kuchida Pocopia. Pirashine. Tilula. Mohobo. Chillo. You don't want to go with a poimodo. What are we? As we in Cheviare. Aloba Adoda, Cheviare. Hobby now? Tilo Louis, Lojayare. Tajamo, Yanshin Yamshin Quadra. Nature by do we hate? Hobby now? Don't you buy Aloba, Pagine, Adoda, Mitashine, Amoa, Adibare. A John Joe Council, who do a Jango, who did it. Tilo, Phoebe Loma, the Halo, Quay. Have you met me by a Sena Molo? Maybe a Twanija Jamolo, maybe Ludi Japon Molo, Lude, Lude Sogrega, Meda Bagida. Pidaga, Aloba, a John the Chamolo, do we hate? Hobby now? Not a lame. Look at the I. Look at the I. Look at the Lu, the more, Lubon and Nabona Hode. That we met I. Who do pay my power? We don't have a lean and a bashia. Lay. Say body. Say to my Jinuda man, one that I meant. Yamshi. Being to me a kind to Grega. Pigeon of Biamobu, Mida Hiloda Mobu, to me a kind of loader. Other job to get the ahe. Hiloja is no? Pajuama Mulule, Tobiama Mopune. Not ten, never shit. Google Jitaba. No more power by Wooly, Todala. Never shit. Same about the you and Loma. Never single, Banya Medibu, Punya Kaimando. A chan the chin. That's when you know, shit chapel, tell you. Oh, yeah, no. T. Hey, do we hey, to get the ahe. T. Hey, shit a camera, never did a jown, never, not a jown, never. Pianjiba, say ba, Yanshin, to Yamakaye, say Mapa, Yanshin, to Yamakaye. How be now? You are the load of Mammy Mellow, be go die, loader. To a general, say by Lebanon loader. A Bogoa, David. I am listening. Zan, met a joke, no good do that. Tamata, the money go to Rani, Zayam. We by the na,
看到人家要经营那样，一定要呗。还有古都古前面老板呢，谁爸，你比古人老板，而且不多嘛没呢。လူတွေအားမရဘူးကြည့်နေတယ်ဥစဉ်တော့လှူခံပဲလေရှင်းပဲလှူခံပဲဥစဉ်တော့လှူနေတာမဟုတ်ဘူးလှူနိုင်အောင်မနေကြိုးစားတယ်သူများလှူတာကိုကိုက keep လုပ်ပြီးမှတစ်စက်ပြန်လှူရတာဒါပေမဲ့လေလှူနေတဲ့ပုံကိုယ်တွေကိုကြည်ပြီးတော့အားမရဘူးဘာဖြစ်လို့အားမရကြည့်ကြွေးဟဲ့လူတော့လူပဲရှုံးပြီးဇန်မရမရဇန်မရဘူးဘာသာရေးလုံးဝစိတ်ဝင်စားဘူးစီပွားရေးပဲတွေ့ခုမှာပေါ့ဒေသတော့ဘခေါ်တယ်ကိုယ်တို့လိုပြောတယ်ဒီမဆိုင်ဘူးပါတီတော့ပြောလို့တန်းနေတာပဲဒီနဲ့တွေ့ဘာကွာလဲဆိုတော့တရားကျင့်တဲ့ခါမှာတရားရတာကွာသလိုစိုင်ဝေကရတာကွာတယ်အဲကြောင့်ဒီသမားကျတော့စိုင်ဝေကရလွယ်တယ်အမှတ်တမ်းသေးတယ်အမှန်ပြောတန်းလောက်တယ်ကျွေးသမားကျတော့ခတိတီပဲလောကမှာတွေ့ခုမှာပါကိုယ်တငယ်ချင်းထက်မှတော့ရှိလိမ့်မယ်ကိုယ်တို့လိုပြောတယ်ဒါနစိတ်ဝင်စားလိမ့်မယ်သီလစိတ်ဝင်စားလိမ့်မယ်စံမြမမြဆိုတာရှေးတာဘရောမှမဝင်တရားဘရောမှမထားလှူစဉ်ရှေးဆုံးကမြလှူတယ်တကယ်ချင်းကြက်ချင်းပြောငါလှူမယ်အမှန်ငါရက်တမဝင်နိုင်ဘူးတာရည်သမီးကလွယ်တာမဟုတ်ဘူးစိတ်ကိုမဝင်စားတာပဋိဌာန်းကိုမလွယ်ဘူးဟုတ်ပြီနော်ဘာဖြစ်လို့ဉာဏ်မရှင်းတဲ့အတွက်အကြောင်းကျိုးသူမသိဘူးတန်တလိုက်သူမတွေ့ဘူးပိစုံပိုင်ကြီးပဲတွေ့တယ်ဒါကြောင့်ဒုတိယတော်တော်များများရှိပုံရတယ်လောကမှာသူကတိယဟိဟုတ်ပြီနော်ဉာဏ်လည်းမပါဘူးကံလည်းမပါဘူးအဲ့ဒါအာနာပါနာပြောမယ်ဆိုဆွန်အားနာမကြဆွန်အားနာမကြပြီးတော့စကလုံးသုံးတယ်မတန်ဆွမ်းအာနာတယ်ဗျတကယ်ပြောတယ်အာနာတယ်ဒါပေမဲ့ဥစဉ်တို့ပြီးမှတင်တာအကုန်တင်ရတာမဟုတ်လို့မပြောလို့မဖြစ်ဘူးလူတွေသုံးတာတော့မတန်ဆွမ်းသုံးတယ်ဥစဉ်တို့ဗုဒ္ဓရဲ့ပြီးမှကျတော့မတန်မဆွမ်းဘာကြောင့်ဆိုလို့ပြောပြမှာနော်အဲ့ဒါမပြောခင်မှာတိထားဖို့ဆံရခြင်းနဲ့မှတ်လားမရခြင်းနဲ့မှတ်လားမတိပဲပတော်မှမလုပ်ပါနဲ့ပြီးတော့သူများခိုင်းမှလုပ်တာမျိုးမလုပ်ပါနဲ့ကုသိုလ်ကိုယ်တိုင်လုပ်ပါရှင်မြရင်တချို့ကိစ္စဒီကိုယ်တိုင်မလုပ်ဘူးမလုပ်နိုင်ဘူးပေါ့နော်ဥပမာဘင်းလို့ပေါ့ရှင်စောပူဇော်ဒီဖြစ်ရှိတော်ပြသူကိုယ်တိုင်တက်တာမှမဟုတ်တာဒါပေမဲ့စိုက်ပါလက်ပါနဲ့ကိုယ်တိုင်တက်တယ်လို့ကြီးဆိုင်ရတယ်တချို့ကြောင့်မဟုတ်ဘူးလူလိုက်ကွာပြောပြီးတော့အဲ့ကုသိုလ်အောင်မဆိုင်ဘူးသူမြပြောမှလူပြီးလူပြီးဒီလောက်ပြီးသွားမလောက်ပါနဲ့အဲ့မျိုးဟုတ်ပြီနော်ဒွေဟိပေးခြင်းနဲ့မေတ္တာရှင်နဲ့ဒါပေမဲ့အကောင်းဆိုအကြောင်းအကျိုးမသိဘူးမလောက်နဲ့နော်သူကတရားကြီးပြောပြမယ်အဲ့ဒါဥစဉ်တော့လောက်တဲ့လို့မပြောသေးဘူးနော်ထားတဲ့စိတ်ကိုပြောနေတာသူကတရားကြီးကိုမဖြစ်လို့မတန်မစွမ်းလို့ပြောတာလေဒီအာနာတာပဲလောကမှာလေတွေ့နေမြင်နေတာပဲရှင်များရဲ့မျက်စိမမြင်ပဲလို့တချင်းဆိုးကောင်းတာမရှိဘူးလားရှိတာပေါ့ရှိတယ်ရေကူးတော့ကျွမ်းနေဒါပေမဲ့ဥစဉ်တော့ပါလေဇန်တရားမတရားနဲ့တော့နှိုက်ကြည့်ရတာကြည့်အောင်ဒီမတမဆန်းဖြစ်တာက4ပြီးတော့8စိတ်ပါတယ်ဉာဏ်မရှင်းဘူးခိုင်မှလုပ်တယ်နံပါတ်8ကစိတ်မပါဉာဏ်မရှင်းခိုင်မှလုပ်တယ်ဘာဖြစ်လို့မတန်အောင်ပြောတာလဲလက်ချေရှိတယ်သူများခိုင်မှလုပ်လို့ဒါမတန်အောင်ခေါ်တာလက်ချေရှိတယ်ကိုယ်တိုင်မလုပ်ဘူးသူများခိုင်မှလုပ်တာမလို့သူမတန်အောင်ပြောတာဘာဖြစ်လို့မစွမ်းပြောတာလဲကောင်းရှိတယ်အမှားမှန်တယ်လို့စွမ်းအာနာတယ်တကယ်ပြောတာဒါပေမဲ့လောကမှာတော့မတန်စွမ်းလို့ပဲပြောတယ်ဓမ္မကိုပြောတာတော့ကိုကဗိဓမာသင်နေတာဖြစ်ချင်လားမေးကြည့်လူတွေကပြောတယ်ဒါရအကုသိုလ်ကံပါဘယ်သူပြောလဲအကုသိုလ်ကံလို့ကုသိုလ်မမှန်လို့အကုသိုလ်ကံမို့အကုသိုလ်ကံပါဆိုရင်အပယ်ကြမှာကုသိုလ်မမှန်လို့
ဒါကြောင့်မို့စိတ်ထားကိုပြောင်းပြလိုက်ဗမာတော်တော်များများလေစိတ်ပါလဲပါလောက်ကြတယ်သူများလို့လိုက်လို့တာညံမရှင်ဘူးသူများလို့လိုက်လို့တာမရှိဘူးဝါဆိုအားကြောင့်လောက်တာဝါဆိုကလာမို့လို့ဘလို့လူတွေမှမသိဘူးပြည်သူများလူနေလို့ငါတို့လူမှဖြစ်မှလေအဲ့လိုမလုပ်ပါနဲ့ကိုယ်တိုင်သိပြီးလူတာပဲဖြစ်ပါစေဘလောက်နင့်တာလဲဒီတိုင်းပဲဒီကထင်ကာလရောက်ပြီဆိုရင်လေသူများကထင်ခင်းနေဆိုသူများကလည်းလဲကိုလည်းလဲတာကိုသူမှမသိအကိုသူမှမသိလာမပူနဲ့ရမယ့်ကျိုးတွေကိုပြောတဲ့ထဲမှာအကုန်ပါမှာသိတနာတာပဲပစ္စည်းဥစ္စာကုန်ခံပြီးတော့လုပ်ပေမဲ့လို့အကျိုးမရှိဘူးသိတနာဘူးပေါ့အဲ့ဒီပုံကိုယ်တွေကပဲဗုဒ္ဓဘာသာကိုကောက်ွယ်မလို့ပါလိမ့်နဲ့ခေါင်းမပေါင်းနဲ့ဘာနဲ့သွားကောက်ွယ်မှာတော့ပြောရင်မကောင်းဘူးဉာဏ်ဆိုတာကလူမျိုးကြည့်တာမဟုတ်ဘူးမှန်ကိုပဲကြည့်တာတော်ခက်တဲ့လူတွေကိုဗျာဒါကြောင့်မိုးစလို့ဉာဏ်လေးကိုပြောပြမယ်ပမာတွေကဒါနလုတ်တိုင်းမှာနိဗ္ဗာန်တပစ္စယောဟောတုမလီလွယ်လိုက်တာဘာပြောမှလည်းမသိဘူးဒီလိုလေးချင်းမဲ့လို့ပြောတာဒီတော့အတိကိုဆိုတာပဲမရဘူးလိုက်ဆိုတာလည်းပဲဉာဏ်မရှိဘူးအဲကြောင့်ကြည့်အောင်ဉာဏ်သုံးမျိုးဉာဏ်ဆိုမှတော့သိပုံသုံးမျိုးပေါ့တယောက်နဲ့တယောက်သိတာမတူဘူးတဲ့ကြည့်အောင်တဲ့ကံအကျိုးသိဉာဏ်ကံအကျိုးသိကံရဲ့အကျိုးကိုသိတာနော်ကံရဲ့အကျိုးကိုသိတဲ့ဉာဏ်ဘာဖြစ်လို့ဌာနလောက်တာလဲဘာဖြစ်လို့သီလဆောက်တည်တာလဲဘုမာကြီးပြောနေကြဌာနသီလဘာဖြစ်လို့ဌာနလောက်တာလဲလို့မေးတဲ့ခါမှာပေါ့နော်ဌာနကံပဲလေအဲ့ကံပေးတဲ့အကျိုးကိုသူသိတာဌာနသည်ချမ်းသာစေတယ်သီလကကျမ်းမာစေတယ်ချမ်းသာခြင်းလို့ဒါနလောက်တာကံအကျိုးပဲသိတယ်အဲကြောင့်မလှူလို့မရှိလို့မလှူဒီဘောမှာဆင်းနေတာဒီအတိတ်ကမလှူခဲ့လို့ဘယ်သူပြောတော့မလှူလို့မရှိဆိုရှာပြောတာမဟုတ်တရားတရားမရှိလို့မလှူတာတရားတဲ့ရှင်းလှူတယ်ဆင်းရဲချမ်းသာလည်းမဆိုင်ဘူးချမ်းသာတဲ့လူလည်းဒီတိုင်းပဲလေဒီလောက်ချမ်းသာနေတာမရှိဘူးပြောမလားပစ္စည်းရှိတာပဲတရားတရားမရှိဘူးဟုတ်ပြီနော်တတိထားဖို့အဲ့ဆိုတော့လူတော်တော်များများဆင်းရဲကြတယ်ဆိုတော့လေဒါနလုပ်တယ်ကြည့်လိုက်တိတ်ချမ်းသာတဲ့လူတွေဒါနအမြင်မစမ်းမလုပ်ဘူးလုပ်တယ်ဆိုတော့မှတစ်ခါလေးပဲလုပ်တယ်ဆင်းရဲလုံးတဲ့လူလည်းပဲဒါနကိုလုပ်ဖို့သူမှအထင်မရှိဘူးလေလက်တန်းစားကိုမြောက်ဒီမြောက်လေးအခုကြည့်လိုက်လူနေတန်းနေတာကြည့်လိုက်တာချမ်းသာတာလည်းမဟုတ်ဘူးတာဆင်းတာလည်းမဟုတ်ဘူးလက်တန်းစားဘာဖြစ်လို့လဲနောက်ထပ်ဘဝရတယ်ဆိုရင်ဆင်းရဲမှာတက်ကြောက်တယ်ဆင်းရဲမှာတက်ကြောက်တယ်ဆိုတော့ဒါနလုံးမယ်ကံရဲ့အကျိုးကိုသိတာလေဒါနကချမ်းသာတာပေးတာလေဒါနကကံချမ်းသာတာအကျိုးမသိဘူးလားသိတယ်ရှင်ပြရဲ့ဒါနကချမ်းသာတဲ့အကျိုးမပေးနိုင်ဘူးလားပေးနိုင်တာပေါ့မပြောဘူးဒါပေမဲ့သူညွှန်နေတာအကျိုးပဲညွှန်နေတာဘာဖြစ်လို့ဒီလားဆောက်နေတာလဲမိတဲ့ခါမှာကျမ်းမာခြင်းလို့ပေါ့အပက်လွတ်ခြင်းလို့ပေါ့သူပြောမှလားအပက်လွတ်တယ်ဆိုတာကုသိုလ်ကောင်းတာလောက်တာတောင်မှကောင်းတဲ့အကျိုးများနိုင်မလားဗျာဒါကြောင့်ဦးဇင်းတို့အတွေးတွေတိမ်နေခေါ်တာဒါပေမဲ့ဒါကမကောင်းလဲဆိုတော့ကောင်းတယ်ဘယ်လိုကောင်းလဲဆိုရင် do right လောက်တာနဲ့ဆိုင်တော့ကောင်းတယ်ဒါပေမဲ့ဒီကကင်းမဲ့ဟာလဲဆိုတော့ကောင်းဘာလို့ဆိုတော့သူတစ်ခါစားတယ်ဆင်းရဲလို့ဒါနလုပ်လိုက်တယ်နောက်ဘဝကျချမ်းသာတဲ့ခါမှာသူအကျိုးကိုပဲမျှော်လင့်ပြီးလောက်တာမလို့အကျိုးရပြီးရင်ရက်သွားတာနောက်ထပ်တယောက်ကြည့်မယ်နှစ်အကြောင်းသည်တဲ့အကြောင်းသည်ဉာဏ်သိတာပဲနော်ဒီမှာအကျိုးသိတယ်ဒါအကြောင်းသိတယ်ဘယ်လိုသိတယ်လဲဆိုရင်ဒါနကအကြောင်းလားအကျိုးလားမေးကြည့်ပေါ့သီလကအကြောင်းလားအကျိုးလားမေးကြည့်ပေါ့ဟိုလူတွေက
ဒါနရဲ့အကျိုးပဲမြုပ်ပူတာချမ်းသာခြင်းဒါကြောင့်ဒါနလုပ်တာဒါပေမဲ့ဒီပုဂ္ဂိုလ်ကြတော့အဲ့လိုမဟုတ်ဘူးတဲ့ချမ်းသာခြင်းအကြောင်းကဒါနအပက်လိုခြင်းအကြောင်းကသီလဒါကြောင့်မို့အကြောင်းတည်တဲ့ပုဂ္ဂိုလ်ကဒါနကိုလုပ်တဲ့အခါမှာသေချာလုပ်တယ်တဲ့သီလဆောက်တည်တဲ့အခါမှာလည်းသေချာဆောက်တည်တယ်ဘာဖြစ်အကြောင်းကောင်းမှအကျိုးကောင်းမှာမို့လို့ဒီပုဂ္ဂိုလ်ကြတော့အကျိုးကိုပဲကြည့်တာမို့လို့အကြောင်းကိုကြည့်မဆိုင်ဘူးဥပုသ်ဆောက်တည်တဲ့ပုဂ္ဂိုလ်တွေ့ဖို့ပါလိမ့်မယ်သီလတစ်ခုပဲကြည့်ရှင်းပါသီလဘာကွာမလဲပေါ့အကျိုးတည်တဲ့ပုဂ္ဂိုလ်နဲ့အကြောင်းတည်တဲ့ပုဂ္ဂိုလ်ဘာကွာမလဲကြည့်ရအောင်ဦးဇင်းတို့သီလပေးနေကြဘုံယူသိတာပေါ့ရှင်းပါသီလလာယူတယ်ယူပြီးတော့လေစကားရင်များနေလိုက်တာအားနေစကားနဲ့ပြောနေတာအဲကြောင့်ဆရာတော်တွေကအဲ့လိုစကားများတဲ့ယောဂီတွေတော့မဟုတ်ဥပုပ်ယူထားတဲ့ပုဂ္ဂိုလ်တွေကိုဥပုပ်တယ်ဥပုပ်တယ်ဥပုပ်တွေအစားပြီးတော့စကားများတဲ့ပုဂ္ဂိုလ်ဥပုပ်တယ်မဟုတ်ဘူးတဲ့ဥပုပ်ဆောက်တည်တဲ့ပုဂ္ဂိုလ်တရားအကြောင်းသိကိုသိရမယ်ဘာကြောင့်ဥပုပ်ဆောက်တည်တာလဲပါဏာတိပါအရိဏတနာအပြမစရိယမူဒဝါဒပြီးတော့သူရမေတ္တဒါကိုဖယ်လိုက်အောင်ဒါကပုံမှန်လုပ်နေရမို့လို့နိသကိတဝိကလကြည့်လိုက်ကြည့်မကြည့်ရဘူးစကားများဘူးသီလထဲမှာပဲစိတ်ကိုထားတယ်ဘာဖြစ်လို့လဲသီလတစ်ပါးအားနေသွားရင်အကျိုးအားနေမှာမို့လို့ရှင်မဲ့ तू ကအကျိုးလိုချင်တဲ့ပုံကောင်မို့လဲဟုတ်တာပေါ့အကြောင်းသိပြီးတော့အကြောင်းကိုတိကျလုပ်တဲ့ပုံကောင်ဒါဆို तू ကပြည့်တဲ့ဆံဘယ်တော့မှမလုပ်ဒါနာလုပ်တဲ့ပြောသီလဆောက်တည်တဲ့ပြောသူများလို့အပျော်ပမမဲ့ပေါ့အကျိုးတည်တဲ့ပုဂ္ဂိုလ်ကကြည့်လိုက်မွေးနေလို့ရင်ပွဲပါမယ်ဘာပါမယ်သူကကုသိုလ်လုပ်ရင်ကုသိုလ်ကြရမယ်လို့ပဲသိတာလေအဲ့ဒီအကျိုးလိုချင်လို့လုပ်တဲ့ထဲမှာအကုသိုလ်ပါမပါသူမသိဘူးအကြောင်းသမားသိတယ်ကောင်းတဲ့အကြောင်းကသာကောင်းတဲ့အကျိုးပေးတာမကောင်းတဲ့အကြောင်းကမကောင်းတဲ့အကျိုးပေးတယ်ဆိုတော့ဂျာတဲ့မှာမကောင်းတဲ့အကြောင်းအဝေးမခံဘူးကောင်းတဲ့အကြောင်းကိုဝန်ခံတာဒါကြောင့်သီလဆောက်တည်တာချင်းတူပေမဲ့စကားများနေတာနဲ့တရားမှတ်နေတာမတူဘူးခင်ဗျာအဲ့တော့တော်တော်များများတော့သီလကိုယူပြီးတော့ဒီတိုင်းပါပဲတော်တော်လေးတော့နှစ်မျိုးကိုကောင်းတယ်ပြီးတော့နောက်ထပ်တစ်ခုနောက်ဆုံးတော့သူသုံးတာတော့ယုံနံတိဉာဏ်ပေါ့နော်တကယ်တော့လို့ချင်လို့လုပ်တာဒါနာလုပ်တယ်ဘာဖြစ်လို့ဒါနာလုပ်တာလဲပစ္စည်းဥစ္စာမှာဆွဲလန်းတဲ့တဏှာကင်းအောင်လို့ချင်တာနော်ဘာဖြစ်လို့ဒီလားဆောက်တည်တာလဲသူတို့တွေမြင်တဲ့အခါမှာဒေါသနဲ့တုတ်ပြန်ပြီးမှဆိုလို့ဒေါသကိုတက်ပြီးတော့မေတ္တာပွားခြင်းလို့ဒီလားဆောက်တည်တာဘာဝနာပွားတဲ့အခါမှာကြတော့ဘာဝနာဆိုသိတဲ့အတိုင်းပဲဗျခန္ဓာဉာဏ်တရားပွားတဲ့အခါမှာမောဟကင်းသွားတာလေအဲကြောင့်ဒါနလုပ်တဲ့ချိန်မှာဆိုရင်လောဘကိုတတ်ခြင်းလို့ဒီလားဆောက်တည်တဲ့အခါမှာကဒေါသကိုတတ်ခြင်းလို့တရားမှတ်တဲ့အခါမှာကမောဟတတ်ခြင်းလို့ဆိုရယ်စိတ်နဲ့လုပ်တဲ့ပုဂ္ဂိုလ်ကလုပ်ချင်လို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်မှနိဗ္ဗာန်ရောက်တာနိဗ္ဗာန်သာပြည့်စုံဟောတုဆိုတာဒီပုဂ္ဂိုလ်မျိုးပြောတာဆိုတဲ့ပုဂ္ဂိုလ်ပြောတာမဟုတ်ဘူးဒီပုဂ္ဂိုလ်တွေကကြည့်လိုက်ချမ်းသာတာကိုသူမျှော်လင့်နေတယ်သူလည်းချမ်းသာတာမျှော်လင့်တယ်ဘာကွာလဲဆိုတော့ तू ကမရခင်ချမ်းသာမှာကိုသွားမျှော်လင့်နေတာနောက်ဘဝကျမှရမယ်အကျိုးဒီမှာကြတယ်လို့မဟုတ်ဘူးနောက်ဘဝရမယ်အကျိုးဆိုတာကအကြောင်းရှိမှကြတာဒါကြောင့်ဒီဘဝမှာအကောင်းဆုံးဖြစ်အောင်နေထိုင်တယ်ကွာသွားတယ်ဒီဘုရားလည်းမဟုတ်ဘူးပြန်နေထိုင်နိုင်ရင်တူပေမဲ့မြင်နိုင်ကြားနိုင်ဉာဏ်နဲ့သုံးသပ်ပြီးတော့ဩဒါလည်းပဲမမြဲတဲ့သဘောပါပဲလားဒါလည်းပဲဒုက္ခသဘောပါပဲလားဒါကြောင့်ဒါနမလုပ်လို့မဖြစ်ဘူးဘာဖြစ်လို့ဒါနမလုပ်လို့မဖြစ်တာဆိုရင်လောဘရှိနေသေးတယ်၍ဒါနလုပ်မှာမဟုတ်ဘူးဒီပစ္စည်းကိုငါဆွဲလန်းနေသေးတယ်သူများပေးမှာမဟုတ်ဘူးသူများပေးလိုက်ပြီဆိုကြတဲ့ကကိုမှ not attach လောဘမရှိဘူးဟုတ်ပြီနော်ဒီလိုတွေးမှာအဲ့ဆိုနိဗ္ဗာန်ကိုရောက်ပါတယ်နိဗ္ဗာန်ရောက်ပါတယ်ဆိုတဲ့ပုဂ္ဂိုလ်ကလွတ်ချင်တဲ့ပုဂ္ဂိုလ်ဒါကြောင့်မို့ရချင်တာလားလွတ်ချင်တာလားမေးကြည့်ပါတော်တော်များများကရချင်ကြတယ်အဲ့ဆိုဒီပုဂ္ဂိုလ်တော့ရောက်လူဘဝရတယ်ဆိုပါတော့အသက်တရားတန်းမှာပေါ့အ
သက်တရားတိုင်းမှာသူတို့တော့လူဝရမယ်တရားလဲဟိုလဲဆိုတော့ကံအကျိုးသည်ဉာဏ်လူချင်းလို့ဒါနလုပ်ခဲ့တဲ့ပုဂ္ဂိုလ်တရားဒီဘဝမှာချမ်းသာလေးမှန်တက်လေးနောက်တစ်ခုသမလို့နောက်ထပ်ကုသမလုပ်တဲ့ပုဂ္ဂိုလ်ကကံအကျိုးသည်ညှော်ကိုပြီးလုပ်ခဲ့တဲ့ပုဂ္ဂိုလ်အဲဒါဒီဘဝမှာသိချမ်းသာတဲ့ပုဂ္ဂိုလ်ရှိတယ်ဗမာနိုင်ငံတော်တော်ဒုက္ခရောက်နေတာနော်အခုထိလက်တွေကဘာလို့ထားလဲမသိဘူးထွက်မလာသေးဘူးထွက်သေးဘူးအဲ့ဒါကံအကျိုးသည်အကြောင်းဒီသမားကြအဲ့လိုမဟုတ်ဘူးငါအခုချမ်းသာနေတာအတိတ်ကကုသိုလ်လုပ်ခဲ့လို့သန္တရာတလျှောက်ချမ်းသာဖို့အတွက်ကုသိုလ်ထပ်လုပ်အောင်မှာအကြောင်းကိုလှမ်းကြည့်တာဟုတ်ပြီနော်ဒီတယောက်ကြတော့အဲ့လိုမဟုတ်ဘူးပိုင်ဆိုင်တဲ့ပစ္စည်းဆိုတာကဘဝရှိလို့တော့မရတာဘဝတည်သွားရင်ဒီပစ္စည်းအလုံးကအလကားဖြစ်မှာပဲမတည်ခင်လောဘဒေါသမောဟကံလုပ်မယ်ကုသိုလ်လုပ်တာပေါ့နော်အဲ့ဒီ၃ယောက်ဒုက္ခကိုကြုံကြည့်ကံကြိုးသည်ချမ်းသာခြင်းနဲ့စိတ်နဲ့စီးပွားလုပ်တယ်ဒါပေမဲ့စီးပွားဆိုတာ fluctuate အတက်အဆင်းရှိတယ်ဒီလိုမျိုးပွားနေတာတက်တဲ့ချိန်တော့ကလေချမ်းသာလို့ပျော်ခဲ့တဲ့ပုံကိုယ်တွေကကြားတဲ့ချိန်မှာမခံစားနိုင်ဘူးတဲ့ယူမတက်ခံစားရတယ်တချို့ဆိုယူရမျိုးပါတယ်စီးပွားဥစ္စာပြတ်သွားလို့ယူတူလိုပေါ်ကြတယ်ဖြစ်သွားတယ်ဒီတယောက်ကြအဲ့လိုမဟုတ်ဘူးစီးပွားရေးကျသွားတယ်အော်အလုပ်ဆိုတာလူပေါ်မှာမူတည်တာဘယ်တော့ပဲကျသွားလဲရင်ထားမှာပေါ့မရှိရင်ရှားမှာပေါ့အကြောင်းတရားရှိနေသေးတယ်အကျိုးတရားရမှာပဲဆိုရသိတယ်ယုံပြီးထားတဲ့ပုဂ္ဂိုလ်ဒါကြောင့်မို့ပြန်ချမ်းသာနိုင်တယ်ဟိုလိုဆင်းရဲလိုက်တာဒုက္ခရောက်လိုက်တာတွေးရမနေဘူးလောကဓာတ်ကိုရင်ဆိုင်ရတဲ့ပုဂ္ဂိုလ်နောက်တစ်ယောက်စီးပွားဥစ္စာပြင်ဩပစ္စည်းပေါ်မှာဆွဲလန်းတဲ့တဏှာတော်ဒုက္ခပေးပါလားနောက်ထပ်ပစ္စည်းရှိနေတဲ့ဒုက္ခထားရောက်နေဦးမှာပဲအခုမရှိလို့ဒုက္ခရောက်ပြီထက်ရှာတယ်ပြန်ပြောတော့ဒုက္ခရောက်မှာပဲအိုးအားလုံးဆုံးမဖြစ်မှာပါလေလို့တွေးတာသူမတူဘူးလောကမှာဒါကြောင့်မို့နံပါတ်1သမားသည်စီးပွားရေးကလွယ်ပြီးခေတ္တကပြောနေဘာသာရေးလုံးဝစိတ်ဝင်စားဘူးလူတာတန်းတာလာမပြောနဲ့ပါတီပြောသူလုပ်မယ်ဒီဘောမှာချမ်းသာဖို့အတွက်တစ်ခုပဲသူနံပါတ်2သမားကြတော့ဒါနစိတ်ဝင်စားတယ်သီလစိတ်ဝင်စားတယ်ဘာဝနာခပ်ပါပါပဲဒါနသိလှူတာပဲဘာဖြစ်လို့နောက်ကချမ်းသာမယ်ဆိုသူသိတယ်လေဒီဘောချမ်းသာတာဒီအရင်ကဒါနလုပ်ကြလို့ချမ်းသာသူသိတာဟုတ်ထပ်လုပ်တယ်သီလဆောက်တည်တယ်ဒါပေမဲ့ဘာဝနာမှာသိစိတ်ဝင်စားဘူးဒီဘောကြတော့ဒါနလည်းလုပ်တယ်သီလလည်းလုပ်တယ်ဘာဝနာလည်းစိတ်ဝင်စားတယ်ရှိတာကိုအချင်းချင်းဝင်တယ်တရားကိုရအောင်ရှားတယ်ကြည်လားဘယ်လိုပုံမျိုးဖြစ်ချင်လဲဆိုတာအားလုံးလူချမ်းသာတွေကြီးပဲနော်ဒါမှမတူဘူးအတွေးခေါ်မတူဘူးဖြတ်တန်းပုံညမတူဘူးကိုရောဘယ်ထက်မှပါနေမေ့ကြည့်ပေါ့ရှင်ပြရဲ့ချမ်းသာတာနဲ့မှမပါသေးပါဘူးဒါချမ်းသာတာပြောတာမဟုတ်ညင်အောင်ပြောတာလေအဲကြောင့်ဘာကြောင့်ချမ်းသာတာလဲကံအကြောင်းကြောင့်ချမ်းသာတယ်ဆိုတာသိရင်မမရဲတော့ဘူးဗျလူတွေကလေအဲ့ဒီချမ်းသာတဲ့အကြောင်းတရားကိုမသိတော့လေဒီဘဝမှာသူစွမ်းအင်ပြေလို့ပဲချမ်းသာတယ်လို့အဲ့ဆိုဘာဖြစ်လာလဲဆိုတော့ဆင်းရဲတဲ့ပုဂ္ဂိုလ်သိထင်သေးတာပဲဒီတိုင်းပဲပြောရမှာပေါ့လေတချို့အရာပြောလို့မကောင်းဘူးသူလို့ရင်ဖြစ်တယ်ပဲထင်တာဘယ်တော့လာလွတ်ဖြစ်မှာတော့လွတ်တယ်မဖြစ်ဘူးဟိုအကုသို့အကျိုးပေးမှာသူမသိတာလေအဲ့ဆိုရင်ဘယ်လိုညံနဲ့သွားမှာလဲလူတွေကနိဗ္ဗာန်နဲ့ပြည့်စုံလို့စကားပြောကြတာတခြားမဟုတ်ဘူးကြည်တာနိဗ္ဗာနတ္တနိဗ္ဗာန်တမဟုတ်ဘူးနော်နိဗ္ဗာန်တပစ္စယောဟောတုနိဗ္ဗာန်တကိလေသာကင်းခြင်းဤတဲ့ပြန်ပြန်လိုက်တာနိဗ္ဗာန်ရောက်ခြင်းဤလို့ပြန်တာဘာမှမသိဘူးတဲ့ပြန်လိုက်ကိလေသာကင်းခြင်းကိလေသာဥစ္စာလို့လွယ်ပြောမယ်လောဘဒေါသမောဟကင်းခြင်းဤပစ္စယောအကြောင်းအထောက်အပန်းဒီဟောတုဖြစ်ပါစေလို့ဆက်ရလို့မှန်တယ်ညမှာပေါင်းနေတာမဖြစ်ဘူးဒါနလောက်တာဒီလောဘကိုတတ်တယ်ဒါနလောဘတတ်တယ်သီလဆောက်ရသည်
ဘောတာတတ်တယ်ဘာဝနာပေါ်ရသည်ဘောရတတ်တယ်ဒါဆိုဒါနဲ့တစ်ခုလုပ်တဲ့ခါမှာမေတ္တာမှာပါဝင်တယ်လို့လို့မရအောင်အတိမရှိနဲ့လို့လို့မရအောင်ဒါနလုပ်တယ်ဒါပြီးလို့ဘောပါတတ်တာမဟုတ်ဘူးမေတ္တာပါရတယ်သီလပြည့်စုံအောင်လို့ဘာဝနာပါရတယ်ဘာဝနာဆိုတာလုံးကြီးပြောမှာပါမပူပါနဲ့သင်္ကန်းတစ်ခုကင်ပြီးတော့လှူတဲ့ချိန်ဆွတစ်ခုကင်ပြီးလှူတဲ့ချိန်မှာဘယ်လိုစိတ်ကိုထားမယ်လို့သင်ပေးမှာဒါညံကိုပြောပြတယ်လူတွေကလူလည်းဘူးပဲနိဗ္ဗာန်တပစ္စည်းဟုတ်နိဗ္ဗာန်ပစ္စည်းဟုတ်တာတူပြီးသွားတာဘာမှလည်းမသိဘူးသင်မှာပင်မပါတယ်မှန်ပါတယ်မှတ်ရခက်ပါတယ်အဲ့ဒါမငင်းပါဘူးကိုယ်စကားမှမဟုတ်တာဘုရားရဲ့စကားကိုအမှုစုတို့သင်တဲ့ထဲမှာပေါ့နော်တန်းလိုက်တော့ပါဠိကိုဖြောက်တယ်ဗျအတိမှလေ language မရှိဘူးမှားတာသိတာမှန်တာသိတာ language မရှိဘူးဆိုပါစို့တတ်တယ်ဘယ်သူ့တတ်တယ်ဘယ်သူမှမှန်တယ်ပြောအဲ့ဒါ language နဲ့မဆိုင်ဘူးပမာလိုကတတ်တာခေလင်းသုံးတာပဲအတိမှလေဘာသာမရှိတဲ့အတွက်ဦးဇင်းတို့အတိကိုပဲအဓိကဦးစားပေးသင်တာရှင်များရဲ့ပါဠိလေးပိုင်းမကောင်းဘူးလားကောင်းတာပေါ့ပိုကောင်းတာပေါ့နားလည်တော့ပိုကောင်းတာပေါ့တက်ဒီဆရာတော်လေတက်ဒီဆရာတော်ကြီးကလေပမာနိုင်ငံနဲ့ဗျာတရားဟောလေးရှိတယ်လက်ဒီဆရာတော်တရားဟောတဲ့ထဲမှာပေါ့နော်ပါဠိနေတယ်တဲ့အဲ့ဒါကိုပါဠိထက်ပြီးဟောတယ်ပုံကြီးတွေနဲ့တော်သားရှင်းတာကိုအဲ့ဒါနဲ့တက္ကတယောက်ကဆရာတော်လျှောက်တယ်တဲ့အရှင်ဘုရားရှင်မြတ်တရားဟောတဲ့အခါမှာပါဠိလေးချက်ပြီးဟောရင်ပိုကောင်းတာပေါ့ဖေရလျှောက်တယ်ဘာဖြစ်လို့တော့တကားတခြားဘုန်းကြီးတွေလည်းပဲပါဠိလေးချက်ပြီးဟောတာမို့လို့ငါလိုကောင်းတာပေါ့ဗျာအဲ့ဒါနဲ့ဆရာတော်ကဟေတုပစ္စယောဟောလိုက်တာတကားနားလဲပါရဲ့လားကြားတော့ကြားတယ်ဗျာနားမလဲဘူးနားမလဲတဲ့စကားကြားလို့ဘာထုမှလည်းတကားမှန်တာပေါ့အဲ့ဥစ္စာတော့တန်းနိုင်သလားပေါ့နော်ပါဠိကိုပြောတာနေပါတယ်မြန်မာကိုအဓိကဥစားပေးပြောတယ်ဘာဖြစ်လို့ကိုကမြန်မာလူမျိုးတွေဗျဒါပေမဲ့မြန်မာနဲ့ပြောပါဠိနဲ့ပြောနားလည်သွားရင်လေ language ပျောက်သွားတာဒါလူတွေသုံးလို့ရအောင်ပြောထားတဲ့စကားတစ်ခုပါလားသိသွားတာဒီတဲ့မဟုတ်ဘူးအဲဥစဉ်တို့ပါဠိဒီကမသိဘူးမြန်မာလူဒီကပြောတယ်ဒါဆိုရင်ဥစဉ်တို့ကိုယ်တို့လုပ်တဲ့ခါမှာပေါ့နော်ဘယ်လိုညံကိုထားမလဲလွတ်ချင်တဲ့စိတ်ကိုမွေးပါလွတ်ချင်တာလဲညံပဲတဲ့ရချင်တာလဲညံပဲတဲ့နော်ကိုယ်တို့လုပ်လို့ကိုယ်တို့ကြိုးလိုချင်တာလဲညံပဲကိုယ်တို့လုပ်လို့ကိလေသာကင်းကျင်တာလဲညံပဲဒါဆိုရင်ဘာထို့လို့လဲဆိုတော့တန္တရာလဲတာနဲ့တန္တရာလွတ်သွားတာကွာသွားတယ်အဲကြောင့်ဒါနမာတမဝတ္တဒါနဝိဝတ္တဒါနသူ့အောင်ရေးပြမှာဒါနလုပ်တဲ့ခါမှာတမနော်ရခြင်းအဲ့ဒါဝတ္တဒါနတန္တရာလဲကြောင်းလွတ်ချင်းအတ္တနာလေကြောင်းမှာနှစ်ခုဆုံးပါနော်ကံအကျိုးသိတာရဲ့အကြောင်းသိတာရဲ့နှစ်ခုဆုံးပါတယ်လွတ်ချင်းဝိဝတ္တဒါနဒါတန်တလျောနှလုံးနော်မမြင်ပါစို့လို့ရေးပြတာလားသူကဒီလိုတန်တလင်းချိတ်ဒီထဲမှာအသေးလေးထည့်ထားတာမြင်အောင်ရေးပြလို့အဲဒါဒါမတွေးဖို့အောင်ဝတ်လေတယ်ဆိုတာလေအဲ့ဒါဝတ္တဝိဝတ္တဒါနတဲ့တန္တရာလို့ကြောင်းဒီလိုဒါနကိုလုပ်တဲ့ပုဂ္ဂိုလ်တွေကဖေယပိစိကဗုဒ္ဓဧကတာဝကမဟာတာဝကပရိသတာဝကမပေါ့ဖေယဒါနလုပ်တယ်ချမ်းသာခြင်းတော့မဟုတ်ဘူးဆွဲလန်းတဲ့တဏှာကိုတတ်ခြင်းဧကတာဝကရှင်သာရိပုတ္တရာရှင်မုန်းလအလောင်းဒါနလုပ်တယ်ချမ်းသာခြင်းတော့မဟုတ်ဘူးချမ်းသာတာကဒါနလုံးမှချမ်းသာတာမဟုတ်ဘူးလေစီဝတ်လုံးနဲ့ချမ်းသာတာပဲဒါပေမဲ့အဲ့လိုချမ်းသာလေးစစ်စင်းရဲလေးပဲ the more you attach the more you suffer
စဥစ္စာများလာတဲ့အခါမှာပိုက်ဆံအိတ်တွေပျောက်ကြည့်တပြားမှမပါတဲ့အိတ်ပျောက်ရင်ဘာမှမဖြစ်ပေမဲ့အများပါတဲ့အိတ်ပျောက်ရင်တော်တော်ခံစားရတယ်သူတို့သိတယ်ပစ္စည်းချမ်းသာလေးလေစိတ်ဆင်းရဲလေးပဲအဲကြောင့်ဒါနလောက်တတ်ပြီးချမ်းသာခြင်းလို့မဟုတ်ဘူးချမ်းသာခြင်းတဲ့စိတ်ကိုအောင်ချမ်းသာခြင်းလောဘပဲလေအဲ့ဒါတဏှာခေါ်တယ်ခင်ဗျကုသိုလ်တွေမှာတဏှာပါမှမသိဘူးနိဗ္ဗာန်သာဆိုတဏှာကင်းခြင်းအကြောင်းပြောတာအဲကြောင့်ဒါနလုပ်တဲ့အခါမှာလွတ်ချင်တဲ့စိတ်နဲ့လုပ်ပါသီလဆောက်တည်တဲ့အခါမှာလည်းလွတ်ချင်တဲ့စိတ်နဲ့ဆောက်တည်ပါဘာဝနာပွားတဲ့အခါမှာလည်းလွတ်ချင်တဲ့စိတ်နဲ့ပွားပါတချို့အရာချင်တဲ့စိတ်နဲ့ပွားတယ်ပရိယုဘယ်နှပတ်စိတ်ပါဒိဋ္ဌအောင်တယ်ချမ်းချမ်းဖန်ဖန်အဲ့လိုဒိဋ္ဌအောင်တယ်လို့တွေးပြီးလုံနေတဲ့နိုင်ငံဝဲတေလန်းနေတာပဲဘာဒိဋ္ဌမှမလုပ်ဘဲနဲ့ဝိရိယကိုအကြောင်းပြုပြီးတော့ကြိုးစားရင်ချမ်းသာတဲ့နိုင်ငံတွေကသူများနိုင်ငံဖြစ်နေပြီနည်းနည်းလေးစဉ်းစားကြအောင်ခက်တော့ခက်တယ်ဗျဦးဇင်းတို့ဘုန်းကြီးကြတော့ဘာသာရေးသမားပြောမှာပေါ့နော်ဘာသာရေးသမားကနိုင်ငံသမားစီမှာဝင်ပြီးရောလို့မရဘူးဒီနေ့မဲ့စီးပွားသမားစီမှာဝင်ပြီးရောလို့မရဘူးဒါပေမဲ့အကြံပေးလို့လည်းရတယ်နိုင်ငံသမားတယောက်ကိုလည်းပဲမဟုတ်တာမလုပ်ဖို့အတွက်ဦးဇင်းအကြံပေးလို့ရတယ်အဲလောက်တာဦးဇင်းတို့ခေါင်းဝင်ခံလို့မရဘူးစီးပွားသမားလည်းဒီတိုင်းပဲတန်မာအာဇီဝဖြစ်ဖို့ဦးဇင်းအကြံပေးလို့ရတယ်တောင်သူမိစ္ဆာဇီဝလောက်တာဦးဇင်းဘာမှသွားတာလို့မရဘူးဦးဇင်းတို့ရဲ့ပတ်ဝန်းကျင်တွေကိုရောက်လာတဲ့ပုံကိုယ်တွေကိုသာလုံးပြောင်းပေးလို့ရတယ်အဲ့လိုမှလည်းပတ်ဝန်းကျင်အနားမှာရှိတဲ့ပုံကိုကြတော့နည်းနည်းအကြံပေးရတာတော့ကြောလို့မရဘူးဩဒါကြောင့်မို့ဘာသာရေးဆိုတာကထပ်ကင်းနေတာလောဘဒေါသမောဟသမားတွေနဲ့ကင်းအောင်နေထိုင်တာလောဘဒေါသမောဟသမားကြည့်လိုက်ပေါ့လောဘသမားကစီဝါရေးလေဒေါသသမားကနိုင်ငံရေးလေမောဟသမားကအပျော်ပါမဲ့တဲ့ပုံကိုယ်တွေလေဒါလောကမှာရှိနေတာပဲအဲ့ဆိုတော့ဗျအဲ့ဒီပုံကိုယ်နဲ့ကိုကမပေါင်းနေမှာလားအဲ့လိုလည်းမဟုတ်ဘူးလောဘသမားနဲ့ပေါင်းနည်းနည်းလေးလောဘဖြစ်ရတယ်ဒေါသသမားနဲ့ပေါင်းနည်းနည်းလေးဒေါသဖြစ်ရတယ်မောဟသမားနဲ့ပေါင်းနည်းနည်းလေးမောဟဖြစ်တယ်မဖြစ်နဲ့ပြောတာမဟုတ်ဘူးဒါဥစဉ်တော့သင်ရတာဟုတ်အဲ့ဒါကိုပဲဘုန်းကြီးတွေကအကုန်လုံးလိုက်သင်ပြရမလို့မဟုတ်ဘူးဥစဉ်တော့ကဗုဒ္ဓရဲ့စာပေကိုသင်တာဖြစ်တဲ့အတွက်ဗုဒ္ဓရဲ့စာပေထဲမှာရှိတဲ့နဲ့သင်ရမှာသူများအမြင်ကတ်လို့ပြောတာမျိုးသူများမတက်လို့ပြောတာမျိုးဘယ်တော့မှဖြစ်เสียအောင်သံဃာခီးမှာကြုံတွေ့နိုင်တဲ့ဒုက္ခကိုပဲသိအောင်ပြောပြရတာဒီတိုင်းပဲသံဃာလွတ်အောင်ဒုက္ခလွတ်အောင်ပဲဥစဉ်ပြောပြရတာဘာမှဒီတက်ကိုပြောလို့မရဘူးเนาะအဲကြောင့်ဒါနလုပ်တာဖြစ်ဖြစ်သီလဆောက်တာဖြစ်ဖြစ်ဘာနာပွားတာဖြစ်ဖြစ်လိုချင်လို့မလုပ်ပါနဲ့လွတ်ချင်လို့လုပ်ပါဒီတစ်ချက်ရပြီဘယ်ကလွတ်ချင်တာလဲလူပြောတာနိဗ္ဗာန်ဒုက္ခလွတ်ချင်တယ်ဒုက္ခဘာကြောင့်ဖြစ်တာလဲသမုဒယခေါ်တယ်ဒုက္ခသစ္စာသမုဒယသစ္စာလူနဲ့သိတာပဲဘာဖြစ်လို့ဒုက္ခဖြစ်သမုဒယတခြားမဟုတ်ဘူးလူချင်းတာလူတွေကဘာကြောင့်ဒုက္ခမှမသိဘူးမလေးတရားထိုင်တဲ့အခါမှာသစ္စာရှာတာဘယ်တော့ရှာမှာလဲကိုသစ္စာပဲတွေ့မှာခန္ဓာမှာသစ္စာမတွေ့ဘူးဒါကြောင့်နေတိုင်းသွားလာလှုပ်ရှားပြောဆိုဆက်ဆံတဲ့ချိန်မှာကလေးကလူချင်းတဲ့စိတ်နဲ့ရှင်သန်နေသေးတယ်အဲ့ဒါဒုက္ခဖြစ်ခြင်းအကြောင်းအဲ့ဒါကိုပါခေါ်ဝတ္တဒါနသံဃာလေးနဲ့ခေါ်တာဘယ်ဟာပဲဖြစ်လုပ်တဲ့အခါမှာလွတ်ချင်တဲ့စိတ်နဲ့လုပ်ရတယ်သူများကိုပေးတဲ့အခါမှာလည်းပဲကျေးဇူးတင်ခံခြင်းတာလိုချင်တာလုံးဝမပါနဲ့ကိုပေးလိုက်တယ်သူဆဲခြင်းနဲ့ဆဲလိုက်မယ်ဒါသူတဘောမင်းကပေးတဲ့လူဆဲရလားကျေးဇူးကမ်းတာလားအဲ့ဒါဒီလိုချင်တာမဟုတ်ရချင်နေတာအနည်းဆုံးပါလေကျေးဇူးတင်ခံခြင်းနေသေးတာတိတာအနန္ဒီပဲအဲ့ဒါတဏှာကင်းမြင်တယ်ဆိုတဲ့ပုံကိုယ်တွေကလွတ်ချင်လွတ်တယ်လို့သိပါအဲ့ဒါနိဗ္ဗာန်တာပစ္စည်းဟောလို့ပဲเนาะအဲ့ဆိုရင်တစ်ချက်သိရမယ်တော်ပြီသုံးချက်နဲ့မှတစ်ချက်ပဲသိရမယ်ကုသိုလ်တစ်ခုလုံးမဲ့ပုံကိုယ်တရား6ချက်ပြည့်စုံရတယ်ချက်6ချက်အနည်းဆုံးကံရဲ့အကြောင်းကိုသိရမယ်အနည်းဆုံးဒီတက်ပုံမြင်မဲ့ဆိုရင်ကံကုန်ခြင်းရမယ်အဲ့ဒါပါဟောလွတ်ချင်တယ်ခေါ်တာအဲ့အများဆုံးအဲ့ဥစ္စာကိုအခုသင်တဲ့ထက်မှဆိုရင်အမြင့်ဆုံးဖြစ်တဲ့လောဘဒေါသမောဟကင်းခြင်းလို့ကုသိုလ်လုပ်တာသို့မဟုတ်အာကုသိုလ်မဖြစ်ခြင်းလို့ကိုကုသိုလ်လုပ်တာဒီလိုသိရမယ်အဲ့တစ်ချက်နောက်ထပ်ကျန်သေးတယ်တော့မသင်ရတော့မှဒီတော့မမေးဘူးကုသိုလ်လုပ်တယ်ဆိုတာရန်လို့မရဘူးခင်ဗျာစီစဉ်နေရှိရတယ်တစ်အတိမှန်ရတယ်နှစ်အလုပ်မမှားရဘူးသုံးပတ်ဝန်းကျင်နဲ့သဟဇာတဖြစ်ရတယ်
အဲ့အချက်3ချက်မပြည့်စုံရင်တတော်မှာကုသိုလ်စစ်မဖြစ်ဘူးကုသိုလ်တော့ဖြစ်တယ်ကုသိုလ်စစ်ကိုလောကမှာလေဘုရားဘာသာလို့နာမည်ခံတဲ့ပုဂ္ဂိုလ်တွေကုသိုလ်လုပ်ကြတယ်ကုသိုလ်ဖြစ်ကြတယ်ကုသိုလ်မစစ်ဘူးမတိတုံးကကုသိုလ်ဖြစ်အောင်လုပ်ခဲ့တဲ့ပုဂ္ဂိုလ်တွေတိပြီးမှဖြစ်အောင်လည်းမလုပ်ပါနဲ့ကုသိုလ်စစ်အောင်လုပ်ပါကုသိုလ်စစ်ကဒုက္ခမပေးပါဘူးကံသင်တဲ့ခါမှာလာပါလိမ့်မယ်ဥပပိဒကဆိုတာကပ်ပြီးနှိမ့်ဆက်တာဘာဖြစ်လို့နှိမ့်ဆက်တာလဲဆိုကုသိုလ်ဖြစ်လိုက်အကုသိုလ်ဖြစ်လိုက်ဥပါရိတဲ့မှာပါရမလားပိုရိမာကုသလဓမ္မလောက်တော့ကတော့ကုသိုလ်ပဲပိစိမနာအကုသိုလ်ဓမ္မနဲ့တွေ့ရင်ပြောရင်လည်းအကုသိုလ်ဖြစ်သွားတာပါပိသားဖြစ်တော့လူပဲကြုံတော့ဒုက္ခအဲ့ဒါတခြားမဟုတ်ဘူးကုသိုလ်အကုသိုလ်ရောနေလို့ဦးဇင်းတော့စစ်ဖြစ်စေခြင်းတယ်ဒါဆိုရင်စစ်ရတော့တထန္တရကံတတပြတ်တာကိုယ်နဲ့ဆန်းကြားလည်းမကြားဘူးကြုံလည်းမကြုံပါဘူးရောဂန္တရကယောဂဖြစ်တယ်ဆိုတာ60လည်းမလို့ကြီး70လည်းမလို့ဒုဗေကန္တရကငတ်တယ်ဆိုကိုယ်နဲ့မဆိုင်ဘူးဟောအခုကျတော့ကိုယ်နဲ့ဆိုင်တယ်လို့ပဲတထန္တရကမရောမြအုံခံလည်းမသိကြောက်เสียကောင်းတယ်ဖြစ်ဒါကုသိုလ်မစစ်လို့ခင်ဗျကုသိုလ်ဖြစ်လို့လူဖြစ်တာပေါ့ဒီတိုင်းပဲရောဂန္တရကအပြင်ထွက်တဲ့ master နေရတာလေအိမ်မှာနေရမှာလေမပြည့်မနေထွက်ပြီးဆိုရင်ဒီဆက်ရမှာလေပြီးဒုဗေကန္တရကငတ်မှကြောက်လို့မလေးအိမ်မှာလေဦးဇင်းကြောက်မှတော့မကိုရင်လေးတွေကိုဆုံးမထွက်နိုင်ဘူးယောဂတကယ်ဖြစ်သလားဖွာတယ်ဦးဇင်းမသိဘူးလေအမှန်ဖြစ်အောင်ဆုံးကောက်ွယ်တယ်အဲ့ဘာလို့လဲငတ်မှကြောက်လို့ဆိုင်းနေအများကြီးလုပ်ပေးထားတယ်အဲ့ကံကောင်းပါလေတကာတွေကလည်းပဲနိုင်လာလူလိုက်တောင်းလာလူလိုက်နေအများကြီးဖြစ်နေပြီကိုရင်လေးတွေလည်းသူတို့ဒုက္ခရောက်မှာပေါ့အချမ်းမို့ထုတ်ပြီးငတ်မှကြောက်လို့နော်တကယ်သာပေါ့နော်ကုသိုလ်ပြည့်တဲ့လူတွေပဲရှိတဲ့မြောက်ကျွန်းလို့ဆိုရင်ဘာမှပိုးစရာလို့နော်အခုတော့ရရင်မြောင်ရပင့်မြောက်လက်ကလူကျင်နေတယ်မြောက်ကျွန်းရောက်နော်အဲကြောင့်ကုသိုလ်စစ်အောင်လုပ်ပါခန္ဓာရလို့ခန္ဓာဒုက္ခကြုံတာကိစ္စမရှိပါဘူးမြင်ပြီးဒုက္ခမကြုံခြင်းဘူးကြားပြီးဒုက္ခမကြုံခြင်းဘူးအနံ့ရပြီးဒုက္ခမကြုံခြင်းဘူးစားပြီးဒုက္ခမကြုံခြင်းဘူးနော်အဲ့ဒါကြောင့်ရှင်ဘာကုလတို့လို့ရှင်နိုးလို့တာတို့လို့ခန္ဓာဒုက္ခလွယ်ပြီးတော့အပြစ်ဒုက္ခလုံးဝမကြုံတာသည်ကုသိုလ်စစ်ခဲ့လို့ပါအခုကြုံနေတဲ့ဒုက္ခအလုံးသည်ကုသိုလ်ဖြစ်ယုံပဲဖြစ်ခဲ့လို့ပါထပ်လှုပ်ချင်သလားထပ်ကြုံနိုင်မယ်တော့ထပ်မကြုံချင်ပါနဲ့ဒုက္ခသိများပါတယ်ဒုက္ခသိများပါတယ်နော်အဲဒါကြောင့်ကုသိုလ်စစ်အောင်လှုပ်တတ်ဖို့အတွက်ဥစဉ်သိမ့်ပေးသွားမယ်လှုပ်တာမလှုပ်တာတော့တခါတည်းရလှုပ်အဲကုသိုလ်စစ်လှုပ်ပြီးဆိုရင်တကယ်လူတွေနေသွားတာအဲဆိုလူနေရင်ဘာဖြစ်လဲကုသိုလ်ကမြင်သွားတာမပူနဲ့အားလုံးသင်ပေးသွားမှာပါနော်အဲကြောင့်တရားချစ်ခင်သူတို့စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာဒါနာလှုပ်တဲ့ချိန်မှာပဲဖြစ်ဖြစ်သီလဆောက်တည်တဲ့ချိန်မှာပဲဖြစ်ဖြစ်ဘာဝနာပွားတဲ့အချိန်မှာပဲဖြစ်ဖြစ်ရခြင်းလို့လှုပ်တာမဖြစ်စေဘဲနဲ့ကိလေသာမှလွတ်ချင်တဲ့စိတ်နဲ့လှုပ်တာပဲဖြစ်ပါစေဒီလိုမျိုးလှုပ်ချင်တဲ့စိတ်နဲ့ကုသိုလ်လှုပ်တိုင်းသမုဒိယသစ္စာတွေကိုပယ်ပြီးတော့ဒုက္ခသစ္စာတွေပြောင်းအောင်ကြိုးစားနေတာနဲ့တူတာဖြစ်တဲ့အတွက်သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်သိမြင်ပြီးတော့ဘုရားအစရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓအာသနံစီရံတေတတုဗုဒ္ဓအာသနံစီရံတေတတုဗုဒ္ဓအာသနံစီရံတေတတုနန္ဒုတနာမများအောင်ကိုချမ်းသာစိတ်ချမ်းသာကြပါစေ